မမေဆွေများတရားတင်တန်းစတင်တော့မှာဖြစ်ပါတယ်ဇန်နဝါရီ 2023ခုနှစ်ကောဇာတက္ကရာ1383ရာကိုယ့်ရဲ့ဝိသုဒ္ဓိမတ္တမာလာဝိပဿနာဘွဲ့စနေတနင်္ဂနွေတရားတင်တန်းဖြစ်ပါတယ်ဒီနေ့တရားတင်တန်းကို မဟာစီဆရာတော်ဘုရားကြီးရဲ့မာလူကျဘုဒ္ဓတို့ဘုရားတော်ကောင်းလို့ချက်အပိုင်းနှစ်ကိုဝိသုဒ္ဓိမတ္တမာလာဝိပဿနာဘွဲ့ဥဆောင်နာရကမဟာတရမဇောတိကတ္တဆရာတော်သာဥဆုလွန်ကဟောကြားတော်မှာဖြစ်ပါတယ်တရားတင်တန်းစတင်ရန်အတွက်တန်အတန်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဘုံတော်ညံတော်သူကိုပူဇော်ကြတော်သောအဖြင့် နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော် သမ္မာသမ္ဗုဒ္ဓတ္တဒီနေ့တရားတင်တဲ့မာလူကျဘုရားတို့တရားတော်ကိုဆက်လက်ဟောကြားပေးပါရန်မဟာတရမဇောတိကတ္တဆရာဒေါသဥဆုလွန်အားယောသေးလေးစားစွာပန်ကြားအပ်ပါရစေ။ဒီနေ့ကိုယ့်ရဲ့တလ2023နှစ်နော်အဲ့တော့ အာဒီဇာရောဖျားကြီးရဲ့မာလူကျပုဒ္ဒါသုံးဆွဲတရားတော်ဒါမနေ့ကညဝေပြောကြခဲ့တယ်ပေါ့နော်မာလူကျပုဒ္ဒါဆိုရှင်ကြီးရဲ့တရားဘလို့နှလုံးသွင်းလိုက်လဲဆိုတာလေးပေါ့နော်မြတ်စွာဘုရားဟောကြားခဲ့တဲ့ဒိဋ္ဌိဒိဋ္ဌမတံဘောဝိတ္တိပေါ့နော်မြင်မြင်ကမြတ် တုတေတုတ္တမတ္တံဘောဝိတ္တိကြာကြာကမြတ်မုတေမုဒ္ဒမတ္တံဘောဝိတ္တိဖြီတိကမြတ်တွေ့တွေ့ကမြတ်ဝဉ္ဉန်တေဝဉ္ဉန်တမတ္တံဘောဝိတ္တိဆိုတိတိကမြတ်ပေါ့အဲ့တော့ဗာလိနည်းနည်းအများရန်ပြောနေတာဗာလိပြောချင်တာလဲဆိုတော့တရားဆိုတာဗာလဲဆိုတာကျွန်တော်သိတဲ့ဘောမပေါက်သေးဘူး စိတ်ထဲမှာမပေါ်လွင်မထင်ရှားသေးဘူးကိုဉဏ်နဲ့မှာပေါ်လွင်မလာသေးဘူးတရားတရားဆိုဗာမန်းကိုတကယ်တမ်းကဘုက္ခုဆရာတော်ဖျားကြီးပြောသလိုသူမြတ်ပါဇာပြလမ်းဆုံးတယ်ပေါ့ယုတ်တည်နဲ့နေအိဋ္ဌဒုက္ခအနတ္တရှိရတယ်ဆိုလဲယုတ်တည်နဲ့နေအိဋ္ဌဒုက္ခအနတ္တရှိရတယ်ပေါ့ဒီလိုပဲကျွန်တော်တို့သိနေတာဒါပေမဲ့ ဘာကြောင့်ဒီယုတ်တည်နေတဲ့အိဋ္ဌဒုက္ခအနတ္တရှိရတယ်ဆိုတာစိတ်ထဲမှာသိမပေါ်လွင်သေးဘူးကိုယ်ဝင်အတိတ်တစ်ခုမဖြစ်သေးဘူးပေါ့အဲ့တော့ဘာလေးကိုအများနာလျောက်အမြဲပြောနေလဲဆိုတော့ရေပြည့်နေတဲ့စီပဲနဲ့ရေဝင်ချုံးရင်ရေရှမ်းကြတာပဲလူတိုင်းသိတယ် အဲဒီမှာကျွန်တော်တို့ဘာပညာမှမဖြစ်ခဲ့ဘူး။အခင်မီးဒီဆိုတဲ့သိပ္ပံပညာရှင်ကပညာရတဲ့ရဖြစ်သွားတယ်။နော်နေ့စဉ်ဘဝမှာတွေ့နေကြတာပဲရေပြည့်နေတဲ့စီပဲနဲ့ရေဝင်ချိုးရင်ရေရှမ်းကြတာ။ကျွန်တော်တို့ကရေတိုင်းမှာမြင်ကမြပဲ။ဘာပညာမှမဖြစ်ခဲ့ဘူး။အဲ့ဒီတိုင်းပဲသိပ္ပံမှာ တည်တည်ပဲကြွေကြွေတည်ရွယ်ပဲကြွေကြွေတည်ခိုင်းပဲကြွေကြွေမြေကြီးပေါ်ကြရအကုန်လူတိုင်းမြင်နေတာပဲကျွန်တော်ဘာပညာမှမဖြစ်ဘူးအဲ့မဲ့နယူတန်ဆိုတဲ့သိပ္ပံပညာရှင်ပညာရဲ့တစ်ခုဖြစ်သွားပြီလောကထဲမှာအသုံးချနိုင်သွားတယ်ဒါလေးတွေကျွန်တော်တို့စိတ်ထဲမှာမပေါ်လွင်ဘူးပေါ့ဟိုတရားသိတယ်တရားသိတယ်ဆိုတာကျွန်တော်တို့က သိပြီးကိုယ်နဲ့အလံဝေးတဲ့ဟာကြီးလို့စဉ်းစားနေတာ။မနက်တည်းကဖြစ်ရုပ်ဖြစ်စဉ်တဘာဝတရားတွေပဲ။ဒ
ီဖြူဖြစ်စဉ်ကိုနေစဉ်တွေ့နေတဲ့သဘာဝတရားတွေပဲဒါပေမဲ့ဒီထည့်ရနေပြီးတော့အသိပညာရဲ့တစ်ခုဖြစ်သွားတယ်ကျွန်တော်တရားဆိုတာတတ်တက်ကြီးထင်းနေရကျွန်တော်တို့ကအဲ့တိုင်းပဲမြတ်စွာဘုရားကြဘာလို့မြတ်စွာဘုရားဆိုဗုဒ္ဓဗုဒ္ဓဆိုတာတမန်အတိအမြင်မဟုတ်တော့ဘူးတမန်တိယုတ်သိစဉ်မြင်ရုံးမြင်စဉ်မဟုတ်တော့ဘူးအဘိညုတဉာဏ်ဆိုတာတရားတွေကိုမြင်လိုက်တာနဲ့ထိုးထွင်းသိတော့ပညာရည်တည်ဖြစ်သွားတယ်ဒါဆိုကျွန်တော်လည်းမြင်နေရပဲနေစဉ်မွေးကလေးကမြင်ခဲ့တာပဲပေါ့နော်အခုလည်းမြင်နေတာပါပဲမြင်တော့ပညာရတော့မဖြစ်ဘူးကိလေသာတော့ဖြစ်တာပေါ့ဒါလေးနည်းနည်းလေးရှင်းရှင်းလေးလေးသဘောပေါက်ကျွန်တော်တို့မမြင်ဘူးလားဆိုတော့အခုလည်းမြင်တာပဲမြင်ရင်ကြိုက်ရင်လောဘဖြစ်မှာပေါ့နော်ကိုယ်လိုလေးနဲ့ကြိုက်သွားရင်လောဘလေးရဖြစ်ကိုယ်လိုလေးနဲ့မကြိုက်ရင်ဒေါသလေးရဖြစ်ဒါပေမဲ့ဒီမြင်တဲ့ပေါ်အမှန်တိုင်းသိလားဆိုတော့မသိတဲ့မောဟဆိုတော့ကျွန်တော်တို့ကအသိပညာရတော့မဖြစ်ဘူးစေကုန်ညင်ညူးစေတယ်ဆိုရကိလေသာတော့ဖြစ်သွားတာပေါ့အဲ့ဒါမြတ်စွာဘုရားဒီမြင်တဲ့ပေါ်လေးမှာပဲနေ့စဉ်မြင်နေရပဲမျက်စိဖွင့်မြင်နေရပဲဒါပေမဲ့အဲ့ဒီမြင်တဲ့ပေါ်လေးမှာပညာရတစ်ခုဖြစ်အောင်မြတ်စွာဘုရားကသွန်သင်ဆုံးမနိုင်ခဲ့တယ်ဒါဟုတ်တပ်ပင်ညူဘလောက်ရံအမျော်မြင်ကြီးလဲဆိုသိပ္ပံပညာရတွေကသူတို့တွေးရှိခဲ့တဲ့ပညာရကအများကြီးမရှိဘူးဒါမှမဟုတ် train လို့ကိုသိပ္ပံပညာရှင်တွေပေါ်လို့ကိုမပြီးဘူး။ဘာဖြစ်လို့လဲလိုနေသေးတာကိုသူတို့အသိတွေကပြည့်စုံတယ်ဆိုတာမရှိဘူး။ဒါမှမဟုတ်သိပ္ပံပညာရှင်တွေဆက်လက်လေ့လာနေရတယ်။အဲတစ်ခုပြီးတစ်ခုရှာဖွေတွေးရှိနေတယ်။ဒါတွေမပြီးနိုင်တော့ဘူး။မြတ်စွာဘုရားလွန်ခဲ့သောနှစ်ပေါင်း2500ခရဲကတလောကလုံးမှာသိစရာမှန်သမျှအကုန်သိပြီးဖြစ်သွားပြီ။ဘာမှအကုန်ထက်သိစရာလဲမရှိတော့ဘူးဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာကအဲ့လိုမပေါ်လွင်ခဲ့ဘူးအဲ့တော့သိစရာမှန်သမျှဆိုအများကြီးလားလို့တရားသိစရာတစ်ခုသိပ္ပံပညာရှင်တွေဘယ်သိပ္ပံပညာရှင်ကတော့ဘလို့ဘယ်နှစ်ခုရှာဖွေတွေ့ရှိခဲ့တယ်အဲ့ဘယ်သိပ္ပံပညာရှင်ကတော့ဘာတွေကိုရှာဖွေတွေ့ရှိခဲ့တယ်ဆိုရဲဟာချရင်အများကြီးနေမှာပေါ့သူတို့ရှာဖွေတွေ့ရှိခဲ့တာပြီးဘူးလားဆိုလည်းမပြီးသေးဘူးဆက်လက်ပြီးရှာဖွေတွေးရှိနေအောင်မှာပဲအရေးအတွက်တွေစုံနိုင်မှာမဟုတ်ဘူးဒါပေမဲ့မြတ်စွာဘုရားကတော့လွန်ခဲ့သောနှစ်ပေါင်း2500ခဲကသိတရားမှန်သမျှကိုအကုန်သိသွားတယ်မြတ်စွာဘုရားတင်လာဆောင်မဟုတ်ဘူးယဟန္နာဆိုတဲ့ပုဂ္ဂိုလ်များဟာလည်းပြုပ်ွယ်ကိစ္စကုန်ပြီသူသိတရားမှန်သမျှအကုန်သိပြီးတဲ့အတွက်ဒီသိတရားအတွက်ထပ်ပြီးပြုပ်ွယ်ကိစ္စမရှိတော့ဘူးအမှန်တော့ယဟန္တာရဲ့ဂုံထဲမှာပြုတ်ွယ်ကိစ္စဂုံကြီးဘာမှအပူသိစရာမရှိတော့ဘူးအဲ့ဒီလောက်ထူးခြားခဲ့တာဒါပေမဲ့ကျွန်တော်တို့စိတ်ထဲမှာကတရားရဲ့သဘောကိုသိနားမလဲသိစိတ်ထဲမှာမပေါ်လွင်မထင်ရှားဘူးဘာလို့လဲကိုယ်တိုင်းမခံစားဘူးဖြစ်တရားဆိုတာအသိပညာရဲ့အကြီးတစ်ခုကိုကျွန်တော်တို့ကိုယ်တိုင်းမခံစားရဘူးအဲ့တော့သိစရာမှန်သမျှဆိုတာဘာလဲဆိုတော့ကျွန်တော်တို့သိစရာ6ခုပဲရှိတယ်မြင်သိစရာမြင်လို့သိကြားလို့သိစရာနားလို့သိစရာစားလို့သိစရာထိလို့သိတာတွေးလို့သိတာဒီသိစရာမှန်သမျှလည်း6ခုပဲရှိတယ်အဲ့ဒီ6ခုမှာသိစရာမှန်သမျှအကုန်သိပြီးပြီးသွားပြီလေအဲဘလောက်မြတ်စွာဘုရားရဲ့ရှုထောင့်ညာဘလောက်လွယ်သွားလဲသိပ္ပံပညာရှင်တွေကအရေးအတွက်တွေကလည်းသူတို့မပြီးနိုင်သေးဘူးသူသိစရာမှန်သမျှမကုန်ဘူးဒါမှမဟုတ်သူတို့ရှာဖွေနေရတယ်ရှာဖွေနေရတော့နှစ်စင်လေစုတွေတောင်ပေးကြသေးတယ်သိပ္ပံပညာရှင်တွေအဲ့တော့မြတ်စွာဘုရားကျမ်းမှာသိစရာမှန်သမျှကိုအကုန်သိအောင်သင်ပေးနိုင်တာဒီလိုရှုတော့မြို့ကနည်းနည်းစဉ်းစားကြည့်ပို့ပြီးတော့ကျွန်တော်တို့နှီးဆက်သွားလိမ့်မယ်သဘောပေါက်လို့လွယ်သွားလိမ့်မယ်အဲ့တော့ဒီသီးစရာမှန်သမျှအခုမှလူကြဗုဒ္ဓသုတ်တံမှာမြင်းမြင်းကမြန်လေးနဲ့ပညာရတရဖြစ်အောင်မြတ်စွာဘုရားသင်နိုင်တယ်။ဒ
Jain jaga mialine pinya yadi ya piang tenaine. Nana sara tira dongu subang bio mudi mido matan bohidri. Twiti and twiti gamian lipi ra ne pinya ya piang tenaine. When you live when you're not madam bohidri is of your dimanoga. Twin twig amiali. Hello, dear, and a pinyapia, a con pinyapia, clock along she the meal, a con pinyapia, dim bin nine years, you know, sick time, I'm a ball room. Najamlo, me, me, I'm yasa. Yes, dear, I'm ying it, I'm wiggly, I'm ying it, but you know, I detail pinyam a picket. Pinyayadom of you will give me that of picket, I will love a daughter, Mohari. I don't mean ever, my ming, I'm yali. So that Yaswabia Point Lama. Yes, Yamina. Since a young living man. Now say, dear, ma. Oh, good that do I draw a troop or no? My name a dido. A long night, a tail like a gong night. A delurious general, you sack on yala. Written, you sap yo. I don't dig a net that a mimicua by lab or no. I don't mean like losing, but I mean me general, but go that to a draw or two in this way you like that. Well, Piatana, yes, sir, root cause. I don't know, I know me now, my pure alimin. I'm a pure amin now, and no, I know the game you like. And yes, sir, you say, I'm a material more harp. I don't more high as one young. Mother said, oh, here, yes, I can lonely at the Kaya Lad. Moha ye swan, ma moha swan sheet. Do ye swan young general of my name, me and I know. General of mammy and I, general of your mob, general of my machine, my machine. Moha ye swan young, moha be. The moha gale. A gong tain a general of my tema lavi or do up. Swanari that did it be an ira. A little lambo. A man not. General dream is she look. She is a be now say, but no, yes, I am, yena, she say. Yes, yeah. No, I know, Gilosian, pure lame, yena, she say. No, I know, Ludida, now say, Dinali, I hear you don't want the yama. Deep in your yap, and yes, I wear a technology look, general, things up your like that, the kinney and ye. Deep in ya, but she say, now say, sir. I don't yet see a mean, eh? No, I know my mean, who pure alimian. He pure alimian, eh? I know got the issue away, but you do late. Yes, see, my lover, daughter, more machine, yes, see, I'm mean, eh? Dang, dear. No, yes, here. Lover, daughter, machine, do a kill it, damn, she had a yin dead. Now, go, but time, a week back, I pissay all. Yin dead, dear, yes, see, I'm yin at the volume. Yin dead, the agent, eh? Pusin, eh? A patama, we bag, ah? Bissio, yes, see, I'm yin at dying living. We bag up, bissio, and I'm no mercy, I'm yin, yes, see, my lover, daughter, more amishim. Yes, so up here, Molo, did look quite and say, Pian. Now say, Manoja, ma, he do, bissio, a lad. Now say, Manoja, my lover, daughter, moha, lame, dreamishi. Three she lay down a lover, daughter, moha, name. And on now say, my jama, he do busy all lad. And on now say, my way, injury up, you see, yo. The rari, wariari, the riri, the mari, pinyari, injury di. Injury di, now say, my way, cheta. Injury di. Regardless, three injury po. Three injury, she learned that injury up, you see. The Mari gong lines, Zana, you see. Eddie Yama, Loba Doda Moa Gilly, that you pay Shana, Mega, you see, also, you did not leave a term at the one. Naga, who, Maluja Buddha, though, damn, they go, but handy than Aline. Chase up, you like that, but no. Yes, yeah. Nina Bolia, we back up, you see,
Vipaka so ba lobha dodha moha ma mishi u ajo diya li a lon sen jere ajo diya ma ba ma phit nai zwa ma shi u naw bwa de ko phit paw sei nai ne aswa ni le ma shi sha u am lo to ngin tet de ajo diya de ko a naw a chao diya de ko tu ko dai naw ba ma ma phit sei u tu a ngin tet de e jan ne เจ้าเตียะဖြစ်လာမှာသူကအကျိုးတရားတစ်ခုကိုဖြစ်ပေါ်စေတော့လာမယ်ဆိုတော့သူကမငြိမ်သက်နိုင်တော့ဘူးကာမပစ္စယောကာမပစ္စယောတော့မငြိမ်သက်နိုင်တော့ဘူးသူကနောက်အကျိုးတရားတစ်ခုကိုသူကဖြစ်စေရတော့မှာဆိုတော့သူကမငြိမ်သက်နိုင်ဘူးဝိပါကပစ္စယောအကျိုးတရားတော့ငြိမ်သက်တယ်သူကနောက်အကျိုးအကျောင်းတရားတစ်ခုကိုသူကဘာမှဖြစ်အောင်မလုပ်ဘူးနောက်အကျိုးတရားတစ်ခုလည်းဘာမှမဖြစ်စေ ဒီလိုလေးကိုညံ့နေမှာပြစ္စုပ္ပန်ဆိုတာစိတ်ထဲမှာပေါ်လွင်တာလေးကိုပြောတာဇာယိပိင်းနဲ့လိုက်ပြီးတော့ညှိနေတာမဟုတ်ဘူးကိုယ်စိတ်ထဲမှာပေါ်လွင်တာပြစ္စုပ္ပန်လို့ခေါ်တယ်ဒါကြောင့်မလို့မြင်မြင်ကမြတ်ဆိုတာမျက်စိကမြင်တဲ့ပေါ်လေးကလောဘဒေါသမောဟကင်းတော့ငြိမ်သက်တဲ့အတိုင်းလေးနောက်စိတ်မှာသတိရလိုက်ရပြီးတော့မြင်တဲ့အတိုင်းလေးသတိပြုနေနောက်စိတ်မှာလဲငြိမ်သက်သွားတာပဲ ငြိမ်သက်သွားပြီးတော့သူကနောက်အကြောင်းတရားတစ်ခုကိုနောက်စိတ်ကမှဖြစ်ပေါ်စေတော့ဘူးဒါအကြောင်းနေချုပ်ငြိမ်းသွားရင်အကျိုးချုပ်တယ်အကြောင်းဆိုရယ်သမုဒိယချုပ်လို့အကျိုးဆိုရဲဒုက္ခတွေချုပ်သွားရင်နိဗ္ဗာန်ပဲဒါကြောင့်မလို့ဒီမှာလူကြပုဒ္ဒသုတ်တန်လေးကပဋ္ဌာန်းဒေသနာလေးနဲ့လဲချိတ်ဆက်ပြီးတော့မြင်းမြင်းကားမြကြားကြားကမြကျွန်တော်တို့ကြားနေရပဲနားက ဒီကြားတဲ့ပေါ်လေးမှာပဲပညာရတရားဖြစ်အောင်နှလုံးသွင်းသွားတာတရားဆိုတာပဲဘလို့ပညာရတယ်လောဘဒေါသမောဟငြိမ်းရင်ဒုက္ခခတ်သိငြိမ်းတဲ့ပညာရကြီးပဲဒုက္ခငြိမ်းတဲ့ပညာရဒုက္ခအလုံးစုံအကုန်ငြိမ်းတဲ့ပညာရဘယ်သိပ္ပံပညာရှင်မှဒုက္ခအလုံးစုံအကုန်ငြိမ်းတဲ့ပညာရကိုဘယ်သူမှမပြောနိုင်ဘူးဒါကမြတ်စွာဘုရားပဲပြောနိုင်တာ ဒုက္ခကတဲ့အကုန်ငြိမ်းနေဆိုကြွေးကြော်ရဲတဲ့တတ္တိကနည်းတဲ့တတ္တိပေါ့ကျွန်တော်ကမြတ်စွာဘုရားတရားတွေကဒုက္ခကတဲ့အကုန်ငြိမ်းနေဆိုပို့ပေါ်လေးမပြောနဲ့ဘယ်သူမှမကြွေးကြော်ရဲဘူးဒါကအသိအရေးကြီးတယ်ကျွန်တော်ကနော်အဲဒါကြောင့်မလို့ဒီနေ့မာလူကျဗုဒ္ဓသုတ်တရားတော်ဆိုရမသီဆရာတော်ဖျားကြီးဟောကြားခဲ့တာလေးကိုဒီနေ့ဆက်လက်ပြီးတော့ ညဝေတင်ပြသွားမှာဖြစ်ပါတယ်เนาะကဲဆက်ဖတ်ကြအောင်ဆိုဝိပဿနာဤအကျိုးအာနိသင်မာလူကျဗုဒ္ဓသုတ်တရားတော်မာစီဆရာတော်ဖျားကြီးကောင်းနှုတ်ချက်အပိုင်းနှင့်ဝိပဿနာဤအကျိုးအာနိသင်မြင်နိုင်ကြတိုင်းမှာမြင်ယုံကြယုံမြတ်တာဖြစ်လျင်ထိုမြင်တဲ့အစင်းနှင့်ယာကဒေါသမောဟအလိုဖြင့်မဆက်ဆံပဲရှိလိမ့်မည်မရှုမှတ်တဲ့သူမှာတော့ မြင်တဲ့အစင်းကိုစိတ်မှဆွဲမှတ်ပြီးယာကဒေါသမြဲတယ်ဆိုတဲ့အတိမမောဟလည်းဖြစ်နေတယ်မပြတ်ရှုမှတ်တဲ့သူမှာတော့ဘင်္ဂညာရောက်ရင်အာယုံရောရှုတိမှုရောချက်ချင်းပြောက်ပြက်သွားတာကိုထင်ရှားတွေ့ရတယ်အနေအဆဒုက္ခအနတ္တမြပဲလို့သိနေတဲ့အတွက်ငြိမ်ယုံမြတ်တာပြီးပါတယ်ဆွဲပြီးဘာမှမကြံရဘူး မရှုမိရင်တော့ကိလေသာဟာအဲ့ဒီအာယုံမှာဖြစ်နိုင်권ရှိနေတယ်ဖြစ်နိုင်권ကိလေသာကိုအာရမဏနုတ္တိယခေါ်တယ်ရှုရတဲ့အာယုံမှာကိလေသာမဖြစ်နိုင်တာကိုရှုမှုဝိပဿနာကတည်ငှဘဟံဖြင့်ပယ်တယ်လို့ဆိုရတာပါရှုရတဲ့အာယုံမှာကိလေသာဖြစ်권မရှိဘဲကင်းငြိမ့်ဖို့ရာကလိုရင်းပါပဲဟုတ်ပါပြီ အဲ့တော့ဝိပဿနာရဲ့အကျိုးအာနိသင်ဝိဇ္ဇာတုပဒနာဆိုတာရှုပွားတာအထူးရှုပွားတာအထူးရှုပွားတယ်ဆိုတာပုဂ္ဂိုလ်တ္တဝါအနေနဲ့ရှုပွားတာမဟုတ်တော့ဘူးမျက်စိအမြင်အယောင်အဆင်းဆိုတဲ့ရှုတော်လေးကနေအရှိတိုင်းတဘာဝအတိုင်းအရှိကိုရှိတိုင်းတဘာဝကိုတဘာဝအတိုင်းလေးရှုပွားတာကိုဝိပဿနာလို့ ဒါကတော့ရှေးစိတ်ပြီးနောက်စိတ်မှာသတိလေးနဲ့မျက်စိအမြင်မျက်စိအမြင်နဲ့အတိုင်းလေးနောက်စိတ်ကသတိနဲ့နှလုံးသွင်းတာဝိပဿနာဝိဇ္ဇာအထူးပဒနာရှုတာ
အဲ့တိုင်းမှာနားကကြားရင်ကြားတဲ့အတိုင်းလေးပဲနောက်စိတ်မနှောအပ်3လေးထားပြီးတော့ရှုပ်ပွားရတာအရှိကိုရှိတိုင်းသဘာဝကိုသဘာဝအတိုင်းလေးနားကကြားရင်နားထဲမှာစဉ်းစားနှစ်တိုင်ပါတယ်အတန်ကလွယ်ပြီးဘာမှမဝင်ပါဘူးခုကျွန်တော်စကားတွေပြောနေတယ်ယောက်ျားလိုပဲပြောပြောမိန်းမလိုပဲပြောပြောကော်ဖီလက်ဖက်ရည်လိုပဲပြောပြောစားစရာတွေပဲပြောပြောဘာပဲဝင်တော့အတန်ပဲဝင်တော့ ဒီလောက်ရှင်းတဲ့ဟာလေးတခုကိုကျွန်တော်စိတ်ထဲကပေါ်လွင်အောင်နှလုံးမသွင်းနိုင်တာကတော့ကိုယ့်ရဲ့လီယူရီယာတမာရီတွေကိုအင်နေထရိုက်အောင်ကျွန်တော်တို့မပွားများကြလို့ပဲဖြစ်ပါတယ်အင်နေထရိုက်တယ်ဆိုတာကြားရင်ကြားတဲ့အတိုင်းအတန်လို့သိအောင်နှလုံးသွင်းနိုင်ကိုယ့်ရဲ့စိတ်တွေကလှုပ်ရှားမှုမရှိတော့ဘူးတည်ငြိမ်လာပါတယ်အေးချမ်းလာပါတယ် အတန်ရသိပ်ပြီးတော့လွယ်ကူပါတယ်ကြားပြီးတဲ့အတန်တွေကဘရောမှာထပ်မကြားတော့ပါဘူးပြီးဆုံးသွားပြီဘယ်နေရာကရောက်သွားတယ်ဒီအတန်တွေကတနေရာမှာသွားပြီးတော့ပုံခိုနေရလို့လည်းမရှိပါဘူးအတန်ဖြစ်ပေါ်တဲ့နေရာကြားပြီးရတယ်လည်းချက်ချင်းချုပ်ပြောက်သွားပါတယ်ဆိုတာကအလွန်ထင်ရှားပါတယ်ဒီအတန်ဘရောမှာပြန်မလာတော့အခုကြားတဲ့အတန်တွေက ကျွန်တော်တို့တန်တန်တရားလုံးအခုမပြောနဲ့တန်တန်တရားလုံးဘယ်တော့မှထမကြတော့ပြီးသွားတယ်ဒါပေမဲ့ကျွန်တော်တို့အခုပြောလိုက်လို့ရှင်ငါ့ကိုဘယ်လိုပြောတာဆိုတာစိတ်ထဲမှာမပြီးတော့စွဲပြီးကြံခဲ့တာမြဲပြီးကြံခဲ့တာစွဲပြီးကြံခဲ့တာဆိုတာမြဲတဲ့အနေနဲ့ကြံခဲ့ပြီငါ့ကိုဘယ်လိုပြောထားတာဆိုတာဒါကအမှန်မသိမှုမောဟကြောင့်ဒါမှမဟုတ်ဆရာတော်ဘုရားကြီးကမြဲတယ်ဆိုတဲ့ အတိမှားနေမောဟမောဟဆိုအမှန်မသိတာစာရေးပေးလို့ကတော့ဘယ်လိုပြောလဲဆိုတော့အနိစ္စကိုအနိစ္စလို့အမှန်မသိဘူးနိစ္စလို့သိနေတာဒါမောဟပဲဒုက္ခကိုဒုက္ခလို့အမှန်မသိဘဲနဲ့ဒုက္ခလို့သိနေတာဒါမောဟပဲအမှန်မသိတာအနတ္တကိုအနတ္တလို့မသိဘဲနဲ့အတ္တလို့သိနေတာမောဟပဲ ကျွန်တော်တို့စိတ်ထဲမှာအတုပဆိုတာမတင့်တယ်ဘူးယုတ်တရားဖောက်ပြန်နေရတာမတင့်တယ်တဲ့သဘောတွေကိုတင့်တယ်တယ်လို့ယူထားတာအတုပကိုအတုပဆိုတာဟိုကျွန်တော်အတုပလို့ကြလိုက်အလောင်းကောင်းကြီးပဲမြင်းမြင်းနေလို့မတင့်တယ်ဒါကြောင့်မို့လူတွေဘာလုပ်နေတာတင့်တယ်အောင်ကိုယ့်ကိုအလှပြင်းနေရတာပေါ့ယုတ်တရားတင့်တယ်နေလို့ရှိရင်အလှပြင်းစရာကိုမလုပ်လှပြီးသားဖြစ်နေမှာ အဲ့မဲ့စိတ်ထဲမှာအတုပဆိုရင်စိတ်ကဟိုမတင့်တယ်တဲ့သဘောလို့မမြင်ဘူးအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်ကဘယ်လောက်နှိမ့်ဆက်လဲဆိုတော့နေတဲ့အစားစားပင်နေရတာသူ့မကျွင်းနှိမ့်ဆက်တယ်အဲ့တော့အမြဲတမ်းပါဖြစ်နေရုပ်ပြင်ပင်နေရတာအစားစားပင်နေရတာရုပ်တွေလည်းအလှပြင်ပင်ပြီးပြီပေါ့ငါမဟုတ်ဘူးထပ်ထပ်ပင်နေရတာဘာဖြစ်လို့လဲမတင့်တယ်လို့ နာမလို့အလှပြင်ဆိုင်နေဖွင့်ပြီးတော့ဟမ်အလုတ်လုတ်လို့ရတယ်ပေါ့လာတခါပြီးတခါထပ်ထပ်ပြင်းနေရအမပြုတ်လို့လေမတင့်တယ်လို့ပေါ့ဖောက်လွဲဖောက်ပြန်ဖြစ်ဖြစ်နေလို့ရုပ်တရားဒါပေမဲ့စိတ်ထဲမှာဒီလိုလေးမပေါ်လွင်ဘူးစိတ်ထဲမှာဒါဘာပြုတ်လို့လဲဆိုတော့မြဲတယ်ဆိုတော့စိတ်ထဲမှာပေါ့နော်အတိမမှုကိုယ့်ကိုယ်ကိုဖောက်ပြန်ပြောင်းလဲနေရလို့အမှန်မသိတာပေါ့အဲ့တော့တရား ရှုတဲ့ပုံကိုယ်ရရတဲ့ဘင်္ဂညာဆိုအပြက်ကိုမြင်တဲ့ညာရောက်ရင်အာယုံရောစိတ်ရောပေါ့နော်ရှုတဲ့ဘက်ကရောအာယုံတွေရောအာယုံရောစိတ်ရောနှစ်ခုသလုံးပြက်ပြက်သွားတာကိုခင်ရှားတွေ့ပါလိမ့်မယ်တဲ့ဆိုတော့ကုတ္တရဘုရားဆိုဖြစ်ပြက်ညင်မြင်တဲ့ညာမှာအာယုံဘက်ပဲတွေ့တယ်စိတ်ဘက်ကိုမတွေ့ဘူးဘင်္ဂဆိုတဲ့အာလုံးပြက်သွားတဲ့အချိန်ကြမှာအာယုံရောစိတ်ရော အဲ့မဲ့ကျွန်တော်တို့ဖွဲ့တယ်မှာအာယုံရှိမှစိတ်ဖြစ်တယ်အာယုံပြောင်းလဲစိတ်ပြောင်းတယ်အာယုံရှိမှစိတ်ဖြစ်တော့အာယုံမရှိတဲ့နဲ့အဲ့စိတ်ချုပ်နောက်အာယုံအသစ်ဆိုနောက်စိတ်တစ်ခုဖြစ်ဆိုတာကျွန်တော်တို့ကြဒီဘက်ကတော်တော်လေးသဘောပေါက်လွယ်သွားတယ်ပဋ္ဌာန်းနဲ့အာရမဏပစ္စယောလေးနဲ့ချင့်ကပ်လိုက်တဲ့အတွက်ရောကျင်နာကကျွန်တော်တို့လွယ်လွယ်ကူကူသဘောပေါက်လွယ်သွားတယ်အာရမဏပစ
Ayon chok lai dan na ayon go ti ro ti de sei yo chok ni de so nyen ne ma paw lwin la de coffee le taw ba aun lo pyo lai dan ne tu ye sei nan de ya le chok pi da be so an nalon twin nai ye che chen tabor paw de ayon yo ayon jang phit de sei yo che chen chok pyo da ba pyu lo le taha zara pi si yo Tahazara Bisio Duadi, Sina Sue, say to who people light and do not the same yoke, dear. People, the coffee dumba owns so an egg. Taiching a sina, people light and a bezaga yoke, dear, look, do I be. A sina lecho, a yoke to Lemishiro, the hazarda. Say John, say the yoke. Naha, dear legal, the boba, we say tema. Following Tin Shan allusion, are you us? Ayun ne pat tat de sait de yo po no yon jin na ayun ga ro a mya phin yut de po chinaw lo tamma a phin tu ne pat tat de sait de yo a kun chauk pyaung ni da be a lo a shu gan ni yo a shu nyan ni yo ga ayun ne sait de ya ayun shi ma sait phit do ayun chauk do le sait le chauk po no sait chang phit de sait da yut de ya le Say Pilate than a de yoke de say too late than it. The yoke de chope be there, so I young ne say ye. Bian land the body, boy, you know, root. Go long chope young need at the body, and yen emma, bowling ten shalla, my pepper. Hello, bean the lotion, say temma, bama swab you with jan ye dog. Chitamiari, de iron, a bian need at it. A young dice and empty, a young gay and chope young need at it. The BM is in that who's the other than the jar. Then I jaraga. Nan. Be an at that what that jar you are chaching chaching chop young in as well. Go yet the marry swallowing and along to a name. Mamma swear the Amajan you put your no food jan it at Danny O. Jazzy de yoga. General, then the added shalom of Roma Pian to go me out of Pidovis. I may say, Tema, to come up, bang, bang, change out to Nisha Sharp on a following area to it. General, my bian dweep, bian bure logum, so I know, pip at the mat, the area will swab you. Dajam loop. Did the area go, Mashuma Lushi in, and Mashumi in, no? Gilly daga, Eddie, I young, my pin nine quinny, she needed. Pip quinny, she needed. Pickwin is shinny as a deep pickwinly at the EG, my mother gamma. No pickwin is shinny. Deep pickwin, possibility is shinny, the general room. That young look. The shooter, I am a killing dam, a pit dog, the bob out. The I am a mere look, the bob on eight, I am a better be dog. Say, Tama. The ding up a hampshire and bear, the ding up a hampshire and bear, the ding up a neighbor, you know. The little leading yen name of Paul and Lama Pippare. The young look. Shoot it, I am a gilly that pickwin machine book, gilly that game over, dig up, eh, dear, I took that. I don't mean me never leading ma. Loba doda moire in yamu, giant jarret. Boma loba doda moari nyemu, no sign sare boma loba doda moari nyemu. Tea and tea boma loba doda moari kimbo. You know, the negum material of Mishiba. Tea tea bolima loba pchilla doda pchillam. Moa pchini lasso aliwe, no sika singing yam up shepare. Now imagine a lot, the aunt who dares who I got. Tea loba doda moa nyemu at the wally, they would think me singing yibu. Fabulule. ตุอหมออหมอหากะจนเราว่านี่เมียนี่ดาโอ้ทีเดอาลิตองมาใส่แท้มามาปอลวนเนาะทีเดปอมมาลบดอตะหมออ่ะเหงิงล่ะไม่เหงิงล่ะสุดะทีโลสิญญ์ตงตะเดอลีจินเนี่ยแหละไม่ผิดแค่กูใส่แท้มามาปอลวนไม่ทันช้าทีดอทีเนี่ยแหละได้แม้จนเราว่าทีวีสอแล้วซึบบ่เนาะทีดาอยู่ทีดาเนี่ยตัวเคร่อดาเปีย มันซึ้งจริงอย่าอุบ่าวบ่ต้องตัดอย่าอุบ่าวต้องตัดแม้ไดแม้จนเราว่าถ้าเลียน้าเลยย่ะแม้ลิที่อายุตีได้นั้นสว่าคู่อ่ะดีกิษะอ่ะไม่ปี้ดอกลงเนี่ยอ่ะ
အဲ့တော့ကျွန်တော်တို့ကဘာနဲ့တူလဲဆိုလောကဥပမာလေးပြောပြပါအတန်းတန်းကိုကျွန်တော်ဆောင်းဝဲဖြစ်လို့အမှတ်တရရမှအောင်မယ်ဆိုတော့ကျွန်တော်တို့ဘရောမအောင်မှာမဟုတ်တော့ဘူးအများအပြားတော့ဘာပြုတ်လို့လဲအမှတ်40ရလို့အောင်လာကြတာပဲဆရာဝန်တယောက်ဆရာဝန်ဖြစ်ဖို့အကုန်သိမှဆိုရင်တော့ကျွန်တော်တို့ဘယ်သူမှဆရာဝန်ဖြစ်မယ်တော့မထင်တော့ဘူးဒါပေမဲ့အတိုင်းအတာလေးတစ်ခုသူသဘောပေါက်သွားပြီသူလုံးတက်
ไอ้တော့စိတ်แท้มาဒါတွေပေါ်ဘူးอ่ะဒါကြောင့်မလို့လဲဒီတရားသိတဲ့လုပ်ငန်းစဉ်လေးတွေမှာသောတာပန်တဂရကအနာဂယဟန္တာဆိုပြီးတော့အစဉ်၄စဉ်ခွဲထားခြင်းဖြစ်ပါတယ်ကျွန်တော်တို့ကတရားရဂိုင်းလုံးလုံးတိအတိကျင်နေတဲ့အတွက်ကျွန်တော်တို့မှာအခက်အခဲတွေဖြစ်ဖြစ်နေကြပါတည်တဲ့တည်တဲ့ဟာတွေလဲသူသဘောသူဆောင်သိလာမှာပါကိုယ်ကဒါအကြောင်းတရားဒါဖြည့်ဆည်းထားပါဒါကြောင့်မလို့တရားလုပ်ငန်းစ
ကျွန်တော်တို့မှာကိုလိုရာခီးပန်းနိုင်ကိုမြေရောက်နိုင်မှာဖြစ်ကြတယ်ဒီအရာလေးတွေကမျှတတ်ရမယ်အတိတရားလေးတွေအပေါ်မှာသူတီးကွင်းရတဲ့အစ်စတန်ပေါ့เนาะအတိုင်းရှည်လေးတွေကိုညံနေမှာသဘောပေါက်ဖို့လိုပါတယ်အဲ့တော့အဓိကရှေးစိတ်ပြီးနောက်စိတ်မှာသတိလေးရှိပြီးတော့ဒီကိုယ်ရဲ့ထိတဲ့ပေါ်လေးတွေမှာမြားဖြင့်လောဘလည်းမဖြစ်ပါဘူးဒီအချိန်မှာဒေါသလည်းမဖြစ်ပါဘူးအဓိကတော့မောဟလေးရှိနေ ဒီထိတဲ့ပေါ်လေးကိုထိတဲ့အတိုင်းလေးကိုကပထမဆုံးစတင်ပြီးတော့သဘောပေါက်လာလို့ရှိရင်ကိုစိတ်ထဲမှာတတ္တယတခုသတိပြုပေါ့နော်တော်တော်လေးအစဉ်ပြေးလာပါပြီဒီဟာလေးတွေကလည်းအချီဟာလေးတွေကလည်းအကြောင်းတိတ်ဆိုင်ဖြစ်တယ်အကြောင်းကိုရင်ချုပ်တယ်ဆိုတော့လည်းအထူးပြောနေစရာမလိုတော့ဘူးဒါကြောင့်မလို့ပြီးသွားတဲ့အပေါ်မှာစိတ်ထဲမှာဆွဲစရာမလိုဘူးဆိုရင်လမ်းလျှောက်ရင်ထိတယ်အတိတယလေးကိုစိတ်ထ
ဒီပေါ်မှာအော်ထိပြီးတာလေးတွေကဘာမှမကြံခဲ့တော့ပါလားဆိုတော့စိတ်ထဲမှာပေါ်လွင်ထင်ရှားလာတာသိပြီးတော့မစဉ်းစားဖြစ်တော့ဘူးနေတာလေးဝေးတာလေးဒီလိုလေးတွေစိတ်ထဲမှာပေါ်လွင်လာပါလိမ့်မယ်အတိတ်ကိုသိမပြန်တော့ဘူးဆိုတော့တညာတွေကကိုယ့်ကိုမလွှမ်းမိုးနိုင်တော့ဘူးတညာတွေကကိုယ့်ကိုမချေလည်နိုင်တော့ဘူးအခုကစကားပြောလို့ရှိရင်နားထောင်ကြည့်ဘယ်တော့မှပြစ္ဆုတ်ပံကိုမပြောဘူးအတိတ်ကဟာရီကပဲကိုယ်ကိုလွှမ်းမိုးပြီးပြောနေကြတာနားထောင်ခြင်းအလွန်သိသာပါတယ်ဒီတင်ညာတွေကကျွန်တော်တို့အပေါ်ချဲလဲနေတာအမှန်တော့ဒီတင်ညာတွေကိုကျွန်တော်တို့က use လုပ်သွားမှာသူတင်ညာကိုကျွန်တော်တို့အသုံးမချအောင်သုံးချရဲဆိုတာကိုပြောခြင်းဆိုခြင်းလို့ရှိရင်တော့ဒီတင်ညာလေးနဲ့ယူပြောလိုက်တာပဲဒါပေမဲ့ဒီတင်ညာကြီးကကျွန်တော်တို့ကိုတော့လွှမ်းမိုးခံမနေဘူးကိုကိုကိုလေတညာတွေလွှမ်းမိုးနေရလို့ကျွန်တော်တို့မသိစကားတွေပြောကြည့်ဒီအတိတ်ကဘလို့ဖြစ်ခဲ့တာဘာတွေကဘ누구ကကိုကိုဘလို့ပြောခဲ့တာကိုကတော့ဘလို့လုပ်ပေးခဲ့ရတာဒါဆိုရင်သိကြပြီတညာတွေကကိုကိုလွှမ်းမိုးချက်လဲနေပြီသူပြစ္ဆုတ်ပံမှာကိုဘာလုံးနိုင်လဲဆိုတာကတော့ဒီတညာလေးနဲ့ပဲဒါတွေအကောင့်ထဲပေါ်တာပါပဲဒါပေမဲ့တညာကိုကျွန်တော်က use လုပ်ရမယ်ပြောချင်တာယုံနာနှစ်ပါးခန္ဓာ၅ပါးကို use လုပ်ရမယ်သူယုံနဲ့နှစ်ပါးခန္ဓာငါးပါးကျွန်တော်တို့ချဲလဲနေတယ်သူတို့ကခေါင်းပေါ်တင်ပြီးတော့ကိုးကွယ်ထားသလိုဖြစ်နေပြီသူအလိုကြတွေပဲလိုက်လုပ်ပေးနေရတယ်အဲဒီလိုလေးတွေမြင်လာမှဖြစ်ပါတယ်နော်ဒါကြောင့်မလို့ရှင်းစိတ်ပြီးနောက်စိတ်မှသတိလေးရှိပြီးတော့ယုတ်တည်နေနေရဲ့သဘောတဘာဝတွေကိုတကယ်နားလည်သွားတာနားလည်သွားရင်ကျွန်တော်တို့ကဘာလုပ်တယ်ကျွန်တော်တို့ဘဝအတွက်သူ့ကို use လုပ်သွားတာအသုံးချသွားတာဒီလိုလေးနားလည်ရမယ်ကျွန်တော်စိတ်ထဲမှာနော်ဒါကြောင့်မလို့အခုနိဗ္ဗာန်ဆိုက်ရောက်ပုံတကယ်ဖတ်ကြအောင်ဆိုနိဗ္ဗာန်ဆိုက်ရောက်ပုံမြင်ရသည့်အစင်း၌မတည်ပဲရှိလက်တံဒုက္ခသင်ဟုဆိုရသည့်ယုံနာအစင်းသည်ဤလောက၌လည်းမရှိဟိုလောက၌လည်းမရှိထိုနှစ်ပါးကိုခြင်း၍အခြား၌လည်းမရှိပြီဤသို့ယုံနာအစင်းမရှိခြင်းသည်ဖြင့်ဆင်းရဲ၏အဆုံးသည်ဆင်းရဲကုန်ရာနိဗ္ဗာန်သည်သုတိယသည့်ယုံနာရောရှုတိမူရောလုံးဝပြတ်စဲကင်းရှင်းနေတာတွေ့ရတယ်။အရိယာမေဖို့ဖြစ်ခိုက်မှာငါလို့ဆိုစရာကင်းနေပုံမရှိပုံပါပဲ။ငါမရှိတာဟာဆင်းရဲဆုံးရာနိဗ္ဗာန်ပါပဲ။တနည်းအားဖြင့်ယဟန္တာများပြိဋိနိဗ္ဗာန်ဆန်တဲ့အခါငါလို့ဆိုစရာယုံနံတွေဟာပ
ဘယ်မှာမှမရှိတော့ပါဘူးဒါကတော့ဆင်းရဲဟူသမျှကုံဆုံးရာအနုပါတိဒေတာနိဗ္ဗာန်ပါပဲကဲဟုတ်ပါပြီအဲ့တော့နိဗ္ဗာန်ဆိုက်ရောက်ပုံနဲ့ဆရာတို့ရအဲ့တော့မြင်ရတဲ့အစင်းနိုင်မတီးပဲရှိတလက်တက်မြင်ရတဲ့အစင်းကိုကျွန်တော်မစွဲတော့ဘူးမျက်စိရမြင်တာအစင်းဆိုတဲ့အကြောင်းပဲဒီအကြောင်းကပုဂ္ဂိုလ်လည်းမဟုတ်တတ္တဝလည်းမဟုတ်လွန်အောင်ပြောရင်ကျွန်တော်တို့ကပန်းလေးသွားကြည့်တာ ပန်းလေးကလှလိုက်တာဆိုတာကအဓိကတော့ဒီအစင်းပေါ်မှာနှစ်သက်သွားတာမြင်းတဲ့အစင်းပေါ်မှာပန်းလေးကလှလိုက်တာအဲ့တော့ပန်းဆိုရလဲမရှိဘူးပန်းဆိုတာကပထဝီဥဆောင်တဲ့ဓာတ်ကြီးလေးပါအစုအဖွဲ့ကိုကျွန်တော်တို့ကပုံသဏ္ဍာန်ပေါ်မှာမူတည်ပြီးတော့ပန်းလိုယူလိုက်တာနင်းစီရောင်လေးကလှလိုက်တာရဲနေတာပဲဆိုတာအဲ့တော့ဒီအစင်းလေးဘောကိုကျွန်တော်နှစ်သက်သွားတာ ဒီယုတ်တည်နံနေပေါ်မှာနှစ်သက်သွားတဲ့အတွက်နောက်ဘဝနောက်ခန္ဓာယုတ်နံနေပြန်ဖြစ်အောင်ပါပဲတရားအခက်ကြီးမဟုတ်ဘာပြုလို့လဲဆိုတော့လွယ်အောင်ပြောလို့ရှိရင်တေကံနေမှာကျွန်တော်တို့ကံကမ္မနမိတ်ဂရိနမိတ်ပေါ့နော်ကိုယ်ဆွဲလန်းရအောင်စိတ်ထဲမှာပေါ်လွင်ထင်ရှားလာကြတာကိုဘဝမှာဖြစ်ခဲ့တော့ကကိုလုတ်ခဲ့တဲ့အတိုင်းကိုယ်ကိုယ်တိုင်းဆောင်ရွက်နေတဲ့အတိုင်းဆိုတာကံကမ္မနမိတ်
ပေါ့နော်စွဲတာကိုစွဲတယ်ဆိုတာဘာလို့တညာတွေကပဲပြန်ပြီးတော့ပေးလာတညာတွေကပဲတေကန်နေပါပြန်လောက်တဲ့ချဲလဲလာကျွန်တော်တို့ကဒီတညာကဝိပဿနာမှာတညာအကြောင်းသိမပြောဘူးဝေဒနာကိုပဲအဓိကပြောကြတယ်ဒီတညာကကျွန်တော်တို့ဘဝတွေကိုအချဲလဲဆုံးပဲအကြောင်းမလို့မြတ်စွာဘုရားရဲ့တရားတွေမှာပပင်စတန်တရားကိုချက်ထွင်တာဒီတညာကနေ့စဉ်ဘဝတွေမှာလည်းပြန်ကြည့်ရင်ဒီတညာကကျွန်တော်တို့ကိုခြေလဲနေရယ်မနီပြူလိတ်လုံနေတယ်ဒါပေမဲ့စိတ်ထဲကမပြောလွင်ဘူးဒါပေမဲ့ဒီတညာကမရှိလို့မင်းအားကိုကျွန်တော်ကသူ့ကို use လုပ်ရမယ်သူ့ကိုပဲအသုံးချမှာကျွန်တော်တို့အခြေလဲမခံဘူးဒါပေမဲ့ညံထဲမှာစိတ်ထဲမှာအဲ့လိုမပေါ်လွင်ခဲ့ဘူးအဲ့တော့နိဗ္ဗာန်ဆိုတာဒီမြင်တဲ့ပေါ်ကြားတဲ့ပေါ်လေးမှာလွယ်အောင်ပြောလို့ရှင်တော့မစွဲတော့ဘူးလောဘဒေါသမောဟရငိမ့်သွားပြီအမှန်မြင်သွားပြီဘလို့အမှန်မြင်သွားတာလဲမစွဲအောင်လုပ်တာမဟုတ်ဘူးဆရာကျွန်တော်နည်းနည်းလေးဒါလေးပြောချင်တယ်ဥပမာလေးပြောပြမယ်ထင်ရှားအောင်တရားပြောလို့ရှင်တခါကျညှောပြီးတော့လိုက်တိတလူလူဟုတ်တလူလူနဲ့တကယ်နဲ့ဘာမှမကြံခဲ့ဘူးပြီးတာနဲ့ကိုကဖောက်မမြင်နိုင်လို့ဥပမာတစ်ခုပြောပြမယ်တရေကိုတို့တရေကိုမကြောက်ဘူးဂုံတော်တွေရွတ်ဂါထာတွေရွတ်ဟဲ့တရေကိုသူကမကြောက်ဘူးဒါကသူကတရေကိုမကြောက်ဘူးဆိုတာတရေလို့ယူပြီးမှသူကမကြောက်ဘူးပါဝါတစ်ခုတမာရီစွမ်းတစ်ခုတီထောင်ပြီးတော့တရေကိုသူမကြောက်ဘူးစိတ်စွမ်းအားတွေနဲ့တီထောင်ပြီးတော့ဒီတရေကိုရင်ဆိုင်မယ်တရေဆိုတာမကြောက်ဘူးဒါကတမာရီစွမ်းအတိုင်းစိတ်ရဲ့စွမ်းနဲ့ကျွန်တော်တို့ကမကြောက်တာနောက်တစ်ခုကတော့ဘယ်လိုသိသွားတာတရေဆိုတာလည်းမသိတတ်တဲ့သဘောနဲ့သိတတ်တဲ့သဘောယုံနဲ့နာမယ်မသိတတ်တဲ့ယုံနဲ့လောကရဲ့မဖြစ်နေတဲ့ယုံနဲ့သဘောတစ်ခုမျှပဲယုံနဲ့နေဆိုတာဘာမှကြောက်စရာမဟုတ်ဘူးအမှန်သိတာဒါမှပညာအဲ့တော့တရေဆိုတာကြောက်စရာမဟုတ်ဘူးလို့သိတာကြောက်စရာမဟုတ်ဘူးလို့အသိပညာနဲ့သိပြီးတော့မကြောက်တာစိတ်ထဲကပါဝါမဟုတ်ဘူးတရေကိုငားနိုင်တယ်တရေကမကြောက်ဘူးတရေကိုငားနိုင်တယ်တရေနဲ့ငါပြိုင်ချာရဲတယ်တရေကိုနိုင်တဲ့စွမ်းအားတွေငါမှာရှိတယ်ဒါမှမဟုတ်ငါတရေကိုမကြောက်ဘူးဒါကတမာရီအစွမ်းတရေကကြောက်စရာမဟုတ်ဘူးလို့သိပြီးတော့မကြောက်တော့ဘူးကြောက်စရာမဟုတ်ဘူးလို့သိပြီးမကြောက်တော့တာ
Tine, the yes, well, I'm a she who's a tea. The ale, I'm a tea that they own there. Tea that then, I'm a dule young name, but you know, Ludi red one, a bachel, see, I'll let dule young name, could lay young name. At the end, a young name, eh, Ludi do have your majau dog. Do let do Nidia she and name my betu quesadu. A name a chine in the aim young let through Nidia she and Nida Abe. But you let do let young name, a josie, I'm a gongly. Do let the bawa. The yellow to Bawabe to lay young and name, the Josie and Mopu. Ain't my lady Johnny Mwini Jarabe, Quiddy Lem Mwini Jarabe. At least and the boy say the lashi ni abe. Diluven ni jarabe. Hello, Nian, and my Josie and Mopu, so that it could be better. Hello, Georgina, dear Sinniale, the Bawa de Alibe. A dance while I let a maga and a kuya in 20 day. The Bama de Alibe threw a bama swell as the amish, people be an eh? Chopio doare, a young days I know chijare, a young kin and a chokjare, the Bama de Alibe. Bama swear the amish, mandida. Maswell on Luniamo. Swello mea bulo, mandido abio, maswerora, dina coolin in a quarry. Ero, mandido abio, maswerora. Ello, simoma, mative she letter. Young Nancy and D. Loka, my letter, Machu, who Loka, my lemmish, she was well. No young Nancy, can not sing any, but oh, Mamma Pieto, Babylon, Gilly, die, Nain Dualu. Go me, I have my lover, daughter, Moari, a man named Nain Dual, Gilly, die, Nain Dual, a dread. No boy, no canaries, where young Nancy and Lenin Dual, Babe. Dago, Nay Ben, Ludilu, so worry. No? Edo Loka, my lepuja, and Gamishima, Ame, not again, my name. Nga machine, eat what I wear, who are you didn't enable nga lo yuna, young nango, the yellow yura. The yes, where the game you, but did that a young and did that and nga, so I let the game is you. But did that at the one that did that at the what dinner coo as in it, Abe. Didn't a coo, man did what a book with that was so rare. A machine wool, a man did do abio, the yoke didn't any well, lo ni wala lo. Dilu did what. Hello, a man, a dee, a thin never singer who the mere lot to her. Till he does sing in a canna singer who the mere, but never lot down. Dee, a thin never lot to her. A dee, so repinia yet the ego. Mean do abio, dee, a dee, so repinia yet never lot meogara, singer who the meow. No, Ilonale am a pepper. A jam locum, neighbor, meow bubo, paja onzo. ယုံနံတို့ကိုအနိစ္စအပြင်ရှုနေရင်ယုံနံအလင်ဤပြဆဲချုပ်ငင်းခြင်းသဘောသို့သက်ဝင်သွားတော့တယ်ရှုတိဇေအာယောရှုတိမူယောပြဆဲချုပ်ငင်းမှုသဘောတဲ့သို့ယုတ်တရဲ့ကြောက်သွားတယ်အဲ့ဒီအခိုင်မှာအာယုံ၆ပါးလဲမထင်ရှားဘူးဓောရ၆ပါးလဲမထင်ရှားဘူးဝิญဉ္ဉ္၆ပါးလဲမထင်ရှားဘူးတိဇေအာယောတိတာယောကင်းငိမ့်နေတဲ့သဘောဟာအရိယာမဲ့ဖို့ဖြင့် နိဗ္ဗာန်ကိုမျက်မှောက်ပြုတာပါပဲဟုတ်ပါပြီဒီနာလေးတွေကတော့ကျွန်တော်ဘုသူတ္တဖြစ်ပွဲပေါ့เนาะအမှတ်သားရမယ်မဟုတ်ဘူးဆရာတော်ဘုရားကြီးကတော့ဘယ်လိုရှုတောင်းနေသူကနိဗ္ဗာန်ကိုတင်ပြလဲဆိုပြပြမြင်ဖြစ်ပြမုံဖြစ်ပြတွေစုံသွားတာနိဗ္ဗာန်ပဲဆိုပြီးတော့ဒါကမဟုတ်ဘူးဆရာတော်ဘုရားကြီးရဲ့နိဗ္ဗာန်ကိုမြင်တဲ့မြင်ပုံရှုတောင်းတစ်ခုပဲ မာဒီဆရာတော်ဘုရားကြီးနဲ့ပတ်သက်တဲ့မာဒီဆရာတော်ဘုရားကြီးရဲ့နိဗ္ဗာန်မြင်ပုံမြင်နေရတော့ရှုတိဇရာရောရှုတိမှုရောအာယုံရောစိတ်ရောပြည့်စဲချုပ်ငြိမ်းမှုသဘောတွေတို့ယုတ်တည်းရဲ့ကြာရောက်သွားတယ်။ဒါဆရာတော်ကြီးသူတို့တွေ့တာသူတို့တင်ပြတာနိဗ္ဗာန်ရဲ့သဘောတဘာဝ။ဒါကတယောက်နဲ့တယောက်မတူဘူး။နော်အဲ့တော့အရှုခံရောအရှုဉဏ်ရော ชุบเป็ดเสร็จฉုံเจ้งหมู่ตบอเรโลยุติยะจ่ายออกตัวเลยไอ้นี่ไข่มาอายุ6บาแลไม่ทินชาไม่ရှိတော့ดวายะ6บาแลไม่ทินชาวินญ์6บาแลไม่ทินชาတော့ปิเสียยอติดายอกินญ์ตัวเดตบออริยะแม่ผู้ภิกษุนิพพานก็ญ่ำหมอกปิดาบาเวสรุป ဆရာတော်ကြီးရဲ့တယောက်နဲ့တယောက်နိဗ္ဗာန်ကိုဝင်မုံဝင်နေရမတူကြဘူး။ဒါပေမဲ့ကျွန်တော်တို့က
Mogu siaro piye diago na miare pogo diaro. Pibia mien pibia mong pibia sombo no dane. Siaro i gapo no lurigo. Tijen ne kajara luria meima po meire kajara le tijen no luria tijen no biwara po. Pibia mien pibia mong pibia sombo zai jino lugara po po. Dema biaba yane doara. ဘယ်မှာကျွန်တော်တို့အဲ့ဒါကြီးဖြစ်ချင်းပြပုဂ္ဂလပြပါရနဲ့လုံနေလို့ပြဿနာဖြစ်နေကြတာအကြောင်းတရားတွေပြည့်စုံလာရင်ရှင်းစိတ်ပြီးနောက်စိတ်မှာသတိနဲ့ဒီရှင်းစိတ်ရဲ့ကြောင်းတိုင်းဆိုင်တဲ့အဖြစ်ကြောင်းကိနဲ့ချုပ်ပြောင်းနေတဲ့သဘောတွေကိုညံနေမှာပေါ်လွင်အောင်နှလုံးသွင်းလို့ကြောင်းတရားတွေပြည့်စုံရင်းချက်လာလို့ရှိရင်သူ့သဘောသူဆောင်ပြီးတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြစ
Hello, Madi Siano Pianga. Shugan yo, Shunyan yo. Tizia yo. Tizia ayon yo, Timu yo. Piakne, Nakulon Chopia. Say Tema, Baldwin Tin Shadder. Yanema. Edo. Did the young and the young Mapo, Nabang, Yama, Bubon, Bunia, Madu. Dabby met Bano, while Tiziam Lesso. Hey, Chima. ကျွန်တော်တို့ကတရားရှိမှတ်တယ်ဆိုတာအမှန်အဖြစ်မနှောတော့တဲ့ဓမ္မယုံဆိုတာလေးကအလွန်နှစ်သက်ဖွယ်ကောင်းတယ်ဒီနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အချိန်မှာရှင်းနေတင်ပြရဲအခါမှာမနှောကတော့ကျွန်တော်စိတ်ကူးရည်ရင်တာမနှောပေါ့တွေးတာတွေကမနှောပေါ့ဓမ္မယုံဆိုတာကျွန်တော်တို့ကသူ့ကသိမ့်မကြဘူးဓမ္မယုံဆိုတာတရားဟောတဲ့ဓမ္မယုံလောက်ပဲသိတယ်မျက်စိလေးမေးပြီးရွှေတကုံဘုရားကြီးကို မျက်စိမြင်ပြီးအာယုံပြုရင်စိတ်ထဲမှာရွှေတကုံဖျားရဲ့ပုံတော်ကြီးပေါ်လာတယ်မျက်စိနဲ့မြင်ရတကယ်လို့စိတ်ထဲမှာပုံတော်ကြီးပေါ်လာရင်အဲ့ဒီမျက်စိနဲ့မြင်ရတကယ်လို့ပေါ်လာတဲ့ပုံတော်ကဓမ္မယုံပဲနော်အာယုံကဓမ္မယုံပဲမျက်စိတဲ့မှိတ်ထားမယ်မျက်စိဖွင့်ကြည့်လို့မြင်ရတဲ့ရွှေတကုံဖျားကြီးကိုတွေ့ချင်းမျက်စိဖွင့်ကြည့်မြင်ရတာ ဒါကသူ့သက်ဆိုင်ရာအာယုံနဲ့တွေ့ရဒါကဘယ်ရွှေတော်ကပြောတာလဲဆိုတော့အာရမဏကနကျွန်တော်တို့အခုကမြင်လဲရွှေတကုံပဲအခုရွှေတကုံလို့အတန်ကြားလဲစိတ်ထဲကဟိုရန်ကုန်ရွှေတကုံတင်ကုန်းတို့ကဂုံတော်ဘွားရွှေတကုံဖျားပဲတခါတည်းတန်းရောက်သွားတာပဲဒီဘီစကရင်ပေါ်မှာပဲဖြစ်ဖြစ်ခုမျက်စိနဲ့ဒီကရွှေတကုံဖျားပုံလေးမြင်လိုက်လို့ရှင်ကိုဓာတ်ပုံလေးကြည့်လိုက်လို့ရှင်လည်းဘယ်ရောက်သွားတာရန်ကု
Yangon Shuri Gongi, eh? Edema Genoma, then had a messy amina. A saint should go, Naga Shuri Gong Loja, a dan should go. A dillo lady, then had a bo. A young nego pincha dia, a man dia. Tribune me dua. Drigo training piniara, she go, she dandy. Kajamlo ballet and be let to a jolly thing be at a mienle, a joja who are general and mienle, a jo. Jale, your nale, your sale, your tile, your duile, your joy at a corruption. Mabu, me, young jaw. Who a jaw loo, na, giant, a tan job as alumia. Nakawan nay, a nat job. Shaga sign, yada job. Lenna teaching, put a ear, marry pure as red job. Duijin, the body a job, say tema, the body as a tamayo move your. Ani manoro ane damayon zoe ayon chau bali na chena ro anye ne ma pai mai cha ja khoe ti ang sika tei ma chusa ja sika kapo bali to wata ta ni lo ti ti ya gu pai mai nai nai to boma pau la dan li gu ti bua de le lo lai yo ne zin bua de ja ai lo mien la zo ma mien mu ai ra gu chena ro khe ni da chena ro na thong bi to boma pau ne ne na le da gu ba gu gu ti de thi tin tin to la ဒီနေရာတော့စကားပြောရင်စင်ញံမိတိမှာပဲမြေဘောရဲမှာတိတယ်မြင်တယ်တကယ်မြင်သွားပါလားလိုက်ထဲမှာဒီလိုချောင်မျိုးကွဲပါလားကိုတိကွင်ရတိုင်းဟာကျွန်တော်တို့ကဟိုပရူးဖ်လုံးမခံနိုင်ဘူးကျွန်တော်တို့ရဲ့အာနေချက်ကဗဇက်ပြောတယ်မြင်ရနေတာပေါ့စိတ်ထဲမှာတွေးတိတွေနဲ့မြင်ရနေတာလက်တွေ့ဘောရဲအထိပေါ်လွင်ထင်ရှားမနေ Rajamulo Pokoku, Sierra of Yamien, Lilo, Kang Labour, Mienau, Makami, General Mienau, Kang Luya, Etina.
mien na a yang le nam lo mien ne a jaw a yang jaw a jaw sin jaw twa thi yin a yang twei da mho bu pu ra yi da ma ra pyo da bae twei de a yang ma twei daw mien lai lo kain lai ba mien na go ma kain mi di lo ri pain cha tin ni ya ma bwa de thi chano lo a let twei ma ja sai ku yin san ni de tia ga sai ku de ma bae pyo ni ja de tia pyo da so da ga let twei ja ja ကို let တွေ့ بوا တဲ့ဟိုထိတိရောက်လေးတွေမပြောနိုင်ကြဘူးကိုတွေ့အခုရဲ့အတွေ့အကြုံကိုယ်တိုင်မပြောနိုင်ဒါအားနဲ့ချက်ကိုယ်တိုင်မမြင်ဘူးပေါ့ကိုယ်တိုင် let တွေ့မလို့ဟုတ်လားကိုစိတ်ထဲမှာမှတ်ထားတာတွေကိုပဲပြန်ပြန်ပြောနေတာအဲ့ဒီတွေ့လဲဘာပြန်ဖြစ်လဲတညာကကိုယ်ကိုလွှမ်းမိုးနေတာကိုမှတ်ထားတာလဲမေ့ရောကိုကဘာပြန်ပြောရမှမသိတော့ဘူး အဲ့တော့တညာကကိုယ့်ကိုခြေလဲနေတာတရားပြောတာတောင်မှကိုယ်မှတ်ထားတာတွေပဲပြန်ပြောနေတာကိုယ်ကိုယ်တိုင်တွေ့တဲ့ခါကျတော့ကျွန်တော်တို့အဲ့ဒီတညာနဲ့ပဲပြောရတာပဲဒါပေမဲ့တညာကိုယူစ်လုပ်သွားတာကိုယ်အတွေ့အကြုံကိုပဲသူများကိုပြန်ပြောဖို့ဒီတညာလေးကိုကျွန်တော်ယူစ်လုပ်ပြီးပြန်တင်ပြသွားတာပဲအဲ့တော့တညာကိုကိုယ်ကယူစ်လုပ်နေရလားတရားပြောတာကိုကဒီတညာရဲ့လွှမ်းမိုးမှုအောက်မှာကျွန်တော်တို့မှတ်
အဲ့တော့ဆာရွက်လေးကြည့်လိုက်ပြောလိုက်ဆိုဆာရွက်ကကိုယ်ပြန်ချုပ်ကင်ပြန်ရောပြင်းနေတာကကျွန်တော်တို့မှာလွတ်လပ်မှုဆိုတာအဲ့လိုကိုမသိဘူးဒီတော့အတညာကပဲကိုယ်ကိုလွှမ်းမိုးချေလဲနေမှန်းကိုကျွန်တော်တို့ထဲမှာသဘောမပေါက်ဒီလိုလေးနားလည်ရမယ်အဲ့တော့နိဗ္ဗာန်မျက်မှောက်ပြုတယ်နိဗ္ဗာန်မျက်မှောက်ပြုတယ်ဆိုတာကတော့ဓမ္မသဘောသူသဘောသူဆောင်ဖြစ်မှာပါရှေးစိတ်ပြီးနောက်စိတ်မှာသတိလေးရတာကိုမြင်သမျှကြားသမျှနားသမျှစားသမျှထိသမျှတွေးသမျှလေးတွေကိုရှင်းစိတ်ပြီးနောက်စိတ်ကသတိလေးနဲ့အမှန်တန်နေတယ်မြင်အောင်နှလုံးသွင်းနေလိုက်ပြန်ဒါလေးတွေကအကြောင်းတရားပြည့်စုံလို့ရင်းချက်ပြည့်စုံလာရင်တော့ဒီမဉ္ဉဏ်ဖူဉဏ်တွေကိုသူသဘောသူဆောင်ပြီးတော့ဓမ္မပြပါရနဲ့ပြည့်ဝင်သွားမှာပါကျွန်တော်တို့ကိုယ့်ကိုယ်ကိုဖြစ်ပြမြင်ဖြစ်ပြပုံဖြစ်ပြစုံနေလဲဖြစ်ချင်မှဖြစ်မယ်အဲ့တိုင်းပဲဒီမာသီဆရာတော်ဖျားကြီးကိုပြောတဲ့အတိုင်းပဲအရှုကံရောအရှုညာရောချုပ်ပြောက်အမှန်တော့အာယတနာစနပါအတွင်းအာယတနာတွေရောအပြင်အာယတနာတွေရောချုပ်ပြောက်သွားတယ်ပုဂ္ဂိုလ်တ attva မရှိတော့ပုဂ္ဂိုလ်တ attva ဆိုတာအာယတနာ6ပါဒီမျက်စိနာနာလျှက်ကိုမနှောတွေချုပ်ပြောက်သွားတယ်သူနဲ့သက်ဆိုင်ရာအာယုန်တွေလည်းချုပ်ပြောက်သွားတယ်ဒီလိုပါအဲ့တော့သလာယေနနိရောဓသဏ္ဍာယနာတွေချုပ်ပြောက်သွားတဲ့နိဗ္ဗာန်နာမယ်နော်လားဒါဒီရှုတော့ကမာသီဆရာတော်ဖျားကြီးကိုနိဗ္ဗာန်မျက်မှောက်ပြုကြတာကိုမာသီဆရာတော်ဖျားကြီးရဲ့စာပေတွေဖတ်ရင်ထင်ရှားတွေ့ကြရမှာဖြစ်ပါတယ်နော်ဒါလေးတွေကလည်းအဘူးတုဒ္ဒကျွန်တော်ရှိဖို့ပါအဲဟုတ်ပါပြီအဲတော့မြင်ငိုက်ရှုသူမှာနိဗ္ဗာန်နဲ့နေသည်တဲ့ဖတ်ကြအောင်ဆိုမြင်ကရှုသည့်သူမှာနိဗ္ဗာန်နဲ့နေသည်အစင်းကိုမြင်ပြီးလျင်တပံမှတ်ရတယ်ဆိုတာမြင်ပြီးလျင်ပြီးချင်းရှုမှတ်ရမယ်လို့ဆိုတာပဲဝိပဿနာရှုတယ်ဆိုတာမြင်ပြီးကြားပြီးတွေ့ပြီးသိပြီးတရားတွေကိုသာရှုရတယ်မြင်ပြီးလျင်ပြီးချင်းမြင်တဲ့အစင်းနဲ့မြင်စိတ်ချက်ချင်းပျောက်ွယ်သွားတာကိုပဲအမှန်အတိုင်းသိရမယ်ဒိဋ္ဌိဒိဋ္ဌမတ္တံဘဝိတ္တိမြင်သည်၌မြင်ယုံမျှဖြစ်လက်တန့်ဆိုတဲ့တရားနှင့်အညီမမြင်ရတဲ့အစင်းမှလိုပဲတတ်မဲ့မှုခင်းပါတယ်။ကဲဟုတ်ပါပြီ။အဲ့တော့ဒီစာကြီးလိုဖတ်ရင်ကျွန်တော်တို့ကမလုတ်တတ်ဘူး။ဒါကြောင့်မလို့ကျွန်တော်တို့ကရေးမြင်တာမဟုတ်ကြည်တာမြင်တာဆိုမှ။ဩမျက်စိကမြင်တဲ့အတိုင်းလေးဟုတ်လား။မြင်ပြီးလျင်ပြီးချင်းရှုမှတ်ရတယ်ဆိုတာဒီလိုသဘောနားလည်တာ။နွားနို့မြင်တာမဟုတ်မျက်စိကဖြူတာမြင်တာလို့ဒီလိုလက်တွေ့ကြကြကျွန်တော်တို့ပြောမှရတာခုလိုကမြင်ပြီးလျင်ပြီးချင်းရှုမှတ်ရတယ်ဆိုတော့ဘလို့မန်းကိုနားမလဲဘူးရှေးစိတ်နောက်စိတ်ကိုတကယ်မသိရင်အဲ့တော့ဝိပဿနာရှုတယ်ဆိုရလဲမြင်ပြီးကြားပြီးတွေ့ပြီးသိပြီးတာပဲရှုရမယ်ဆိုတော့ဘလို့မနားမလဲကျွန်တော်တို့ကဒီစာရှေးစိတ်နောက်စိတ်ရဲ့တန်ဖိုးဘလောက်ကြီးလဲဆရာတော်ကြီးဒီနေရာပဲပြောသွားတာပဲဒါပေမဲ့ရှေးစိတ်နောက်စိတ်ကိုတော့လို့ကြားတာရှေးစိတ်ခွေးလို့သိတာနောက်စိတ်လို့မသိမချင်းဆရာတော်ကြီးရဲ့ဟောပြောမှုကျွန်တော်တို့ဘယ်လို့မှနားမလည်နိုင်
ဒီတန်ဖိုးကိုကျွန်တော်တို့သိရမှာဖြစ်ပါတယ်ရှေးစိတ်နောက်စိတ်တန်ဖိုးဘယ်လောက်ကြီးလဲဆိုတာကျွန်တော်တို့အကြောင်းညင်ညွတ်လို့ဒီလိုသိခွင့်ရတာဒါလေးကိုခတ်ပေါ်ပေါ်လေးသဘောမထားပါနဲ့နော်အဲ့တော့မြင်ပြီးလင်ပြီးချင်းမြင်တဲ့အစင်းနဲ့မြင်စိတ်ချုပ်ပြုတ်သွားတာကိုလည်းအမှန်တိုင်းသိရမယ်အခုမြင်စိတ်မဟုတ်ဘူးကြားတယ်ခုကြားပြီလို့ရှင်လောကမှာဒီကြားတဲ့အတန်နဲ့ကြားစိတ်ကပြီးသွားပြီအဲ့တော့မြင်ရင်မြင်နေဖြစ်ပြဲဆိုတော့ကျွန်တော်ဗာလေးပြောပြလဲဆိုတော့ကားတွေကိုွေတော့မယ်ဆိုအချက်ပြမင်းလေးပြတယ်ကားတွေကိုွေတော့မယ်ဆိုလင်းလိုက်မိတ်လိုက်လင်းလိုက်မိတ်လိုက်နောက်ပြီးမှကျွန်တော်တို့ကဖြစ်ပြဲဆိုတာလင်းရင်ဖြစ်တယ်မိတ်ရင်ပြတ်တယ်လို့ဒီလိုလေးစိတ်ထဲမှာလောကသမတ်ချက်ရစွဲနေတယ်အမှန်တော့မဟုတ်ဘူးလင်းတဲ့အချိန်မှာလဲလင်းတဲ့အစင်းနဲ့မြင်စိတ်လေးပေါ်နေတာမိတ်သွားလို့အဲ့မိလုံးကမိတ်သွားတယ်ဆိုတော့မှောင်သွားတာမောင်သွားရင်လည်းအဲ့မောင်နဲ့အစင်းနဲ့မြင်စိတ်လေးတစ်ခုထပ်ဖြစ်နေတာဒီလိုလေးမစဉ်းစားတတ်ထပ်ဖြစ်နေတဲ့အတွက်ဘယ်ဟာပြက်တာလဲဆိုတော့မောင်နာမြင်တဲ့အချိန်မှာခုနကလင်းတဲ့အစင်းနဲ့လင်းတဲ့အစင်းကိုမြင်တဲ့စိတ်လေးတစုံပြက်သွားတာအရှုကံရောအရှုညံရောဆိုတဲ့သဘောတဘာဝဒါပဲကျွန်တော်တို့ကစာရင်းလိုဖြစ်နေကျွန်တော်နားမလဲစိတ်ထဲမှာမပေါ်လွင်မထင်ရာဦးဖြစ်ပြက်ဖြစ်ပြက်ဆိုတာဖြစ်ပြက်ဆိုတာကအာယုံရောမြင်စိတ်ရောတပြိုင်တည်းချုပ်တာပဲစာထိုးနေရပဲတစ်ခုပြီးတစ်ခုအဲ့တော့ဖြစ်ပြက်မြင်ရင်လမ်းမပေါ်ထွက်ပြီးတော့ကားကွေ့မဲ့လမ်းတောင်နေသွားပြီးတော့အဲ့ကားကွေ့မဲ့အင်ဒီကေတာမီးလေးပေါ့နော်အချက်ပြမီးလေးဒါသွားသွားကြည့်နှလုံးသွင်းအဲ့လိုမဟုတ်လဲကိုဖျားစင်မှာမှိတ်လိုက်ဖွင့်လိုက်တည်းလှုပ်ထားလှုပ်ထားပြီးတော့အဲ့ဒါကြည့်ပြီးတော့အဲ့လင်းရင်ဖြစ်တယ်မှိတ်ရင်ပြက်တယ်ဆိုတာကိုကဒါအဲ့တော့မပြောတောင်သိတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးလင်းနာကိုမြင်တဲ့အချိန်မှာလဲအဲ့လင်းနဲ့အစင်းနဲ့မြင်စိတ်တစ်ခုမိမီလေးကိုလင်းပြီးမှိတ်သွားလို့မှောင်နာမြင်တဲ့အချိန်မှာလည်းအဲ့မှောင်နာမြင်တဲ့အစင်းနဲ့မြင်စိတ်တစ်ခုဆိုတာပဲစိတ်ကနှလုံးသွင်းတတ်ရမယ်အခုကတရားကအစမ်းကြီးမဟုတ်ဘူးမျက်စိနဲ့အစင်းနဲ့တိုင်မြင်စိတ်ပေါ်တယ်ဆိုတာလူတိုင်းသိတယ်စာလူကတော်တော်များများသိတယ်ဒါပေမဲ့ဘဝရဲ့ဒီအဲ့ဒါမလာဘူးတည်းကိုမြင်တဲ့အခါကျတော့အစင်းနဲ့ဒီဘက်ကမြင်စိတ်ပေါ်လို့မြင်နေတာလို့မသိဘူးကဲဘလောက်ခက်လဲဆိုတာဘာမှမခက်ဘူးဘလောက်ကိုညံ့လဲဆိုတာပဲပေါ်လွင်လာမယ်ဒီမျက်စိနဲ့စဉ်းနေတယ်လို့မြင်စိမ့်လေးပေါ်တယ်အဲ့ဒါပဲလက်တွေ့ဘဝထဲမှာလင်းနာမြင်နာဘုဘကလင်းနာနဲ့ဒီဘက်ကမြင်စိမ့်လေးတစုံမိလေးလင်းပြီးတော့မိလေးမိတ်သွားရင်လည်းမောင်းနာမြင်နာဘုဘကမောင်းနဲ့စဉ်းနေနဲ့အဲ့ဒီမောင်းနာလည်းမြင်နေရတာပဲလေမြင်စိမ့်လေးဖြစ်နေတာပဲအဲ့ဒါမြင်ရှုတိစရာရောရှုတိတဲ့စိတ်ရောတစုံတစုံဖြစ်ပြတယ်ဆိုတာဒါပါပဲခုအတန်ကြမ်းလေကျွန်တော်ကမြင်နေသလိုပြောလို့အတန်ကြမ်းလေခုအတန်နဲ့ကြားစိတ်လေးကဖြစ်ပြီးပြည့်နေပါလေအခုကြားကြိုက်ကိုဝိပဿနာတခါလေးရှုလို့ရနေတာဒါကြောင့်မလို့မဟုတ်ကိုဆရာတော်ကြီးကနားကတရားနာတယ်ဉာဏ်ကခန္ဓာလှဲ့ဆိုတော့ကျွန်တော်ကနားကတရားနာခန္ဉာဏ်ကခန္ဓာလှဲ့ဆိုတော့ဘလို့လှဲ့ရမှန်းကိုမသိဘူးအဲ့ဒါလူကိုယ်တိုင်ပဲပတ်ချာလှဲ့ရမလို့ဖြစ်နေပြီတပတ်ပတ်နေရမလို့ဖြစ်နေပြီခန္ဓာလှဲ့ဆိုတော့ဒီခန္ဓာကြီးကိုလှဲ့ရတော့မှာလေဒီလိုပဲနားလည်နေရိုးသလားအသလားမမင်းနဲ့ခုနားကတရားနာတဲ့အချိန်မှာပဲကြားတဲ့ပုံမှာဉာဏ်ကခန္ဓာဆိုတာအတန်ကရုပ်ပဲခန္ဓာပဲအတန်အစုပေါင်းတာကြားစိတ်တွေလည်းခန္ဓာပဲခန္ဓာဆိုရင်ကကျွန်တော်တို့ကဒီအတန်ကခန္ဓာလို့မသိဘူးကြားစိတ်ကခန္ဓာလို့မသိဘူးခေါင်းကိုခြေလက်ပဲခန္ဓာလို့ကိုစွဲနေတာအဲ့ဒါကစတင်လွဲနေကိုယ်စိတ်တွေဘယ်လောက်စွဲနေလဲကိုကိုကိုအစွဲဘလောက်ပြုတ်ပလဲတလုံးဘလောက်သွင်းနိုင်မလဲဆိုတာပေးတန်နေပါဒါကြောင့်မလို့ဒီရှေ့စိတ်ပြီးနောက်စိတ်ပါမြင်ပြီးကြားပြီးတွေကိုပဲနောက်စိတ်လေးကအခုကြားတယ်ဆိုရင်အတန်ကရုပ်ကြားတာကနံပေါ့တည်သွားတဲ့လူတွေအတန်တော့နားတဲ့ဝิญဉ်ဝင်မှာပေါ့သူကြားစိတ်မဖြစ်တော့ဘယ်ကြားမှာဒီလိုလေးနားလည်ရမယ်အဲ့တော့ကြားပြီးတဲ့အပေါ်မှာပဲနောက်ကရှုလိုက်ရင်အတန်ကရုပ်ကြားတာကနံဒေါလို့ကြားကြည့်စိတ်ကခွေးလို့တည်တယ်ကိုဉဏ်နဲ့မှဉာဏ်ရည်လေရမယ်ဒေါလို့ကြားလိုက်တဲ့အချိန်မှာလဲနားမှာပါတော့အတန်ကရုပ်ကြားတာနံဒေါဆိုတဲ့အကြာလေးကရုပ်နဲ့ပဲမနှောကခွေးလို့တည်ရောတကယ်ခွေးသွားကြည့်ဘာပဲတွေ့တာခွေးလည်းမတိတတ်တဲ့ရုပ်နဲ့တိတတ်တဲ့နံပဲခွေးလည်းရုပ်နဲ့ပဲဆိုရင်ဘာပြဿနာမှမရှိတော့ဘူးသူကကျွန်တော်တို့ကတော်လို့ကြလိုက်တဲ့နဲ့ခွေးလို့တည်နေတယ်အာကိုကိုကိုခွေးလဲသွားကြည့်ပေါ့
the lambi time we quitted you, to let young them, a gulay young them, a meongi. To let Lanshaw in, to let Chiroga, Mugin at tea, to Aina, to let tea that tea. Gula Mugin and Lanshawji, Gula and Chiang and Mugin tea and yet, when you let tea chit up, to let me see me in a quile, me my bo, to let when you born the abbe. Quile Najare, Jam abo, then a nana day and jazzy to let born the abbe. And to let canabe. Yenema Dea to at a Husiana do my lamma boa de apchena, me boy metwaji am a look quay where time your lambi gi am a lulu. Let do it, boy, a young man who are a general. Ain't near the kind near Piazzi and Shima, may many time your messy mate. Hello, Pianida. Boire me a whoopsin at the maga. No, Piazzi and Shima, eh? Loopsin in blood of the Ubo, no? အဲကြောင့်မလို့ဆရာကကျွန်တော်ကလမ်းဘေးကတရားပါလို့အမြဲပြောတယ်အဖွဲတွေကတော့တမယုံကြီးတွေကခန်းခန်းနတ်နတ်တရားတွေပြောကြဆိုကြအထောက်ကြပါနော်အဲ့လိုကြွားတာပါနော်အဲဒီလိုလေးတွေပါဟုတ်ပါပြီအဲ့တော့ဆက်ဖတ်ကြအောင်ဆိုမတတ်မဲ့ပဲခံစားမြဲစိတ်ထဲမသိမ့်ပြီမတတ်မဲ့ပဲခံစားမြဲစိတ်ထဲမသိမ့်ပြီရှင်မမှုမရှိသူမှာဝေဒနာပစ္စယတနာဆိုတဲ့ ပရိစ္ဆာသမုပ္ပါဒေသနာတော်အတိုင်းဝေဒနာကြောင့်တဏှာဖြစ်ရရှိပါတယ်။မြင်ပြီးချက်ချင်းရှုမှတ်သူမှာအတိမအဝိဇ္ဇာကင်းတဲ့အတွက်တဏှာစတဲ့ကိလေသာတွေမဖြစ်တော့ဘူး။ဒါဟာရှုမှတ်မှုဝိပဿနာကတဏ္ဍကဗဟံအပြင်ပယ်သွားလို့ပါ။ဒီလိုကိလေသာငြိမ့်တာကိုတဏ္ဍကနိဗ္ဗာန်လို့ခေါ်တယ်။တဏ္ဍကနိဗ္ဗာန်ကိုစိုက်ရောက်ပြီးမှတ်သည့်ဉာဏ်အားကောင်းလာတော့အရိယာမေ အရိယာမေညာဖြင့်နိဗ္ဗာန်အစစ်ကိုမျက်မှောက်ပြုတာပါပဲ။မာလူကြဗုဒ္ဓတို့တရားတော်၏အတူချုပ်၁မာလူကြဗုဒ္ဓယဟံမမေ့မလျော့မပြတ်ရှုမှတ်နေလျင်မြင်ရကြားရရောက်ရသိရသည့်အပေါ်မှာသိယုံမြဖြစ်လက်တံ၂ဤသို့ဖြစ်လျင်သင်သည်ထိုမြင်ရသည့်အစဉ်စသည်နှင့်လောဘဒေါသမောဟအလိုအဖြစ်မဆက်မဆိုင်ပဲရှိလိမ့်မည်။ သောမဆမဆိုင်လျင်သင်သည်မြင်ရသည့်အစင်း၌မတည်ပဲရှိလိမ့်မည်။နိဗ္ဗာန်အာယုံရောက်ပုံကိုကြားတယ်လို့ပဲယူသင့်တယ်။လေမြင်ရသည့်အစင်း၌မတည်လျင်သင်သည်ဒီမှာလည်းမရှိ၊ဟိုမှာလည်းမရှိ၊တခြားမှာလည်းမရှိသည်ပင်ဆင်းရဲ၏အဆုံးနိဗ္ဗာန်သည်။သာဓုသာဓုသာဓု။အဲ့တော့မတတ်မဲ့ဖဲ ခံစားမြဲစိတ်ထဲမသိမ့်မီကောင်းတဲ့အာယုန်နဲ့တွေ့ရင်တော့ကောင်းတဲ့ဝေဒနာလေးပေါ်ပါပဲဒါအနတ္တပဲအာယုန်ရှိမှစိတ်ဖြစ်တယ်ပေါ့နော်ကျွန်တော်ဘာမှမလုပ်ဆရာမလို့မကောင်းတဲ့အာယုန်နဲ့တွေ့ရင်လည်းမကောင်းတဲ့ဝေဒနာလေးပေါ်တာပဲဒါတဘာဝတရားပဲကိုယ်နဲ့မဆက်ဆိုင်တော့အကြောင်းနဲ့အကျိုးလို့သိတယ်အနတ္တ အဲ့တော့ပထမဆုံးသောတာပန်တစ်ခုကဘာသိသွားတယ်ဝေဒနာကိုဝေဒနာလို့မှန်သိတယ်ငါနဲ့မယူတော့ငါခံစားတယ်လို့ဝေဒနာပေါ်မှာမသိမ့်ပိုက်တော့အာယုံရှိမှစိတ်ဖြစ်တယ်ဒီဟာလေးကိုဘာလို့နှစ်သက်ရတာလဲဆိုတာမြင်သွားတယ်ပုဂ္ဂိုလ်တ attva ပြုတ်တည်တည်ဒီအာယုံရှိမှစိတ်ဖြစ်တယ်အာရမဏဖြစ်စရောလေးကိုကောင်းတဲ့အာယုံနဲ့တွေ့ရင်လည်းကောင်းတဲ့ဒုက္ခဝေဒနာလေးကသူ့သဘောသူဆောင်ပေါ်လာတာပ
Kaun ne ayon ne doin le kaun ne weina le tu tbo tu saung po la de di weina poggo tattwa mho bu nga nga u sa lo tain pai lo me ya bu dan le ko pai mai ne ne tbo pao ba sait the ma a lo weina ko weina lo pramat tya a man ta khu ti bu a ne ne khat de ai lo jino lo a You know, Daniel, I'm a bio bar. You know, we didn't go below the ball pout. The ball pout is raga. Sari Pedro, we didn't know. Don't you do, that's a petita babe. Yolu le yara babe. Time a cuckoo, I'm a mim. Tea them yenne. Cuckoo, twibi tea, no tea, babe. Sari Pandaloni doing jibono. A dined at a kudo, we didn't know the ball good. Tea, babe. သူများလည်းပြောပြတတ်မှာပဲအတွေ့အကြုံမှာဝေဒနာနဲ့ပတ်သက်ပြီးတွေးပြီးပြောပြတတ်တယ်ဒါပေမဲ့ဝေဒနာကိုမမြင်ဘူးသေးဘူး
Buddha sabi ma di de mien ne su ha sari phajin tui ba le. Knowing and seeing. Chino vijana go balu mien doa le su ro. Tenya u na in lao ma pa li ne ne sara ne yigete da le toa phun chi. Mong li di tui ro. Biyo vi ne le ku se ka mong yu ira po no pa mong li sa yin kao mle le. Mong le yui ni dong shi de nga mong yui ra mo vijana ri yui ni ba la lo ta kare vijana ta mien na ve ta mien ne so ba lu mien na le so don ni ku ku rai ma jong mo win ba lu mien ma ma ti u vijana o mien mo so white book po ma tu thu wa yi we da ri da nang ngai cha na ye ji pyo nyet si ha vijana mien mi di lo ba mien ya ma ve dai me ku de ke mien twa na ga sait the ya ni nyet si ya mien ne dai mien twa na ha nga mong yue da mho phin ne vejana ri yue ni ba la lo ti lai da ne ye ge tit da bian pait sia ya ma lo raw ai bian ma pait khin ma vejana a chang a kong myin twa bi blu myin twa da lo chinaw ru a thamin sa yin di hin le ya tait kaung da ba hin jai de hin jai da mho hin ya pe de vejana jai da yau shin jai da mho yau shin ya pe de vejana jai da ဒီ လူ ਨੇ တွေးကျင်နေဆိုတာဒီ လူ ਨੇ တွေးကျင်တာမဟုတ်ဒီ လူ ਨੇ တွင်ရားတဲ့ဝေဒနာကိုနှက်တက်နေတာရေအေးလေးကောင်းလိုက်တာဆိုရေအေးကြိုက်တာမဟုတ်ရေအေးကပေးတဲ့ဝေဒနာရာသီဥလူလေးအေးတာအဲကောင်လေးကအေးတာတိတ်ကောင်းတာပဲဆိုတာအေးတာကြိုက်တာမဟုတ်ဝေဒနာကြိုက်တာဒီအဝေစားလေးကိုနှက်တက်တယ်ဆိုတာဒီအဝေစားကပေးတဲ့ဝေဒနာကိုကြိုက်နေတာတော့တလောကလုံးဝေဒနာသေးဒီဝါလားလို့ညံကဝေဒနာကိုမြင်သွားတာမြင်သွားတာအဲ့လိုမြင်တာကျွန်တော်တို့ကကိုယ်တိုင်းမကြုံဘူးရင် ဒီလိုသဘောမပေါက်ဝေဒနာကိုမျက်စိကမြင်တဲ့အတိုင်းမြင်သွားတာစက်ခုံဥရပါရီညဏ်ဥရပါရီပညာဥရပါရီဒါကိုပြောတာနှုတ်မွေးရင်စိတ်ထက်ကဝေဒနာကိုမမြင်ဘူးပြောပြပါလားဆိုတော့အစာဆုံးအဲ့ဒါပြောပါလိမ့်မယ်သူများကဖြတ်တောင်ပြောလို့မရဘူးနော်လေးပက်မဝင်ပြောပါလိမ့်မယ်တရားတွေဒါပေမဲ့အဲ့လိုပြောတဲ့အချိန်မှာသူ့မှာဘာဝေဒနာဖြစ်နေမှန်းလဲမသိဘူး तू ब्योरे बजाते या अतंगा यो तू जा रहा है नैले बामा में देव तू अटूरे मावे ब्यों नहीं जा रहा कुकुरे मिये मत आओ तीरो तीरे सेरो मत देव ब्योरा मो मम्मी नहीं रहा लोकारे मा मम्मी नहीं रहा टमागो मम्मी नहीं हो बोआरे मा टमागो मत टूरे देव ढिलो लेरी ने तो बाबा मार पिया पार ऐरो वेजना को मिये मो ये चीरे वेजना को ती तो मा ဒီ ဝိညာ အာယုံ ကောင်း နဲ့ တွေ့ ရင် ဖြစ် တယ် အာယုံ ဇိုး နဲ့ တွေ့ ရင် ਨੇ ဒုက္ခ ဝိညာ အာယုံ ကောင်း နဲ့ တွေ့ ရင် ဒုက္ခ ဝိညာ မ ပေါ် ခြင်း လို့ ကို မ ရ ဘူး ဝိညာ ကို နဲ့ မ ဆိုင် ဘူး လို့ နား လည် သွား တာ ဝိညာ က သူ သဘော သူ ဆောင် တဲ့ သဘာဝ တရား လေး နား လည် သွား တာ ဒါပဲ ပထမ ဆုံး က အရေး ကြီး တာ ကို ဉာဏ် နေ ရင် ကျက် လိုက် တော့ ဒါ တစ် ဖြည်း ဖြည်း အဲ့ တော့ ကျွန်တော် တို့ က အခု က ဝိညာ ကို အခု နောက် ပိုင်း တစ် ချက် အခု နောက် ပိုင်း ပြော တာ वेदना ကျွန်တော်တို့လွှမ်းမိုးနေရ emotional ဖြစ်တယ်ဆိုတာကျွန်တော်တို့ကဝေဒနာကကျွန်တော်တို့လွှမ်းမိုးပြီးတော့ကျွန်တော်တို့ခံစားမှုတွေနဲ့ပြောကြဆိုကြပြောရင်လည်း तू ရွှေထီးဘလို့စောင်းခဲ့ရတာအတိတ်ကဘလို့ပျော်ပါခဲ့ရတာဝေဒနာကိုဝေဒနာက तू ချက်လဲနေတာမလေ तू ခံစားခဲ့ရရင်လည်းလွတ်တော်ပေးရတယ်ဘလို့တွေ तू မှာခံစားခဲ့ရတယ်ဘလို့တွေပြောခံရတယ်ဆိုတာကဒီမကောင်းတဲ့ဝေဒနာ emotional ကပြောတာအဲ့ဒါဝေဒနာသူ့ကိုချေလဲနေတာအခုကျွန်တော်တို့ကဝေဒနာရဲ့အချေလဲမခံရတော့ဝေဒနာကိုဝေဒနာလို့အမှန်သိသွားပြီးတော့ဝေဒနာကို use လုပ်တာဒီခန္ဓာကိုယ်ကြီးကဆင်းရဲတယ်ပြစ်ထိုင်အဲ့တော့ဒုက္ခဝေဒနာလေးရဖို့ကိုယ်ဘယ်လိုလေးနေလိုက်မယ်ဘယ်လိုလေးရာသီဥတုကောင်းတာလေးနဲ့ဘယ်လိုနေမယ်ကိုယ်ခန္ဓာလေးဣရိယာပုတ်လေးဘယ်လိုမျှအောင်နေမယ်ဟုတ်လားဘယ်ဆေးလေးတောင်းမယ်ဘယ်လိုဆေးလေးတွေနှိမ့်တယ်လိမ့်တယ်နှိမ့်တယ်ပြေးမယ်ဒီခန္ဓာကိုယ်လေးကိုဘယ်လိုထားမယ်ဆိုတာကဒီကောင်းတဲ့ဝေဒနာလေးရဖို့ကျွန်တော်ကဝေဒနာကိုပဲ use လုပ်တာဝေဒနာကို understand ဖြစ်သွားတာငါခံစားတယ်ငါကောင်းတယ်လို့မဟုတ်ဘူးဒီခန္ဓာကိုယ်ကြီးအစင်းရသက်တာဖို့ကောင်းတဲ့ဝေဒနာလေးနဲ့ဘယ်လိုကိုနေလို့ရတယ်ဆိုတာလေးကိုဝေဒနာကိုကျွန်တော်ကဘဝအတွက် use လုပ်သွားတာဝေဒနာကိုနားလည်ပြီးတော့ဝေဒနာကိုအသုံးချသွားတာဝေဒနာကကျွန်တော်တို့လွှမ်းမိုးမနေဘူးဝေဒနာကြီးကိုမျောလင့်တောင်းတမနေဘူးကျွန်တော်တို့ကအဲ့ဒီဝေဒနာကိုအပေါ်စီကနေခိုင်းစားသွားတာuse လုပ်တာဘလို့ဝေဒနာလေးနဲ့နေမယ်ဆိုပြီးတော့အဲ့ဝေဒနာကိုပဲကျွန်တော် use လုပ်တာဝေဒနာကြီးကကျွန်တော်တို့ချေလဲမနေဘူးအဲ့ဝေဒနာတွေကိုတောင်းတမနေဘူးဝေဒနာတွေကိုကြောင်းချမနေဘူး
General Poa, Wigina, Gomma, Mamma, ten no. Wigina, Wedgeno, Bapchet, Boadre, don't chatter. You lose shoot on you are. Who I can zajama, Piamava. Who are Wigina, need to Napias or Manebalupia, Malamba, the Wina, net to Najare, Danepia, Mala, Koga, Mala, Tia, Mala. Wigina, you at your Lodwa, Mala, Zero, Bamango, Mati Ujin, General Maga, to Miabazapia, Lanson, no. Rajamlo. ဒီလိုလေးနားလေသွားလို့ရှင်မတတ်မဲ့ပဲခန်းစားမြေဝိညာဉ်ဟိုတတ်မဲ့မနေဘူးကျွန်တော်ခန်းစားဖို့ကို use လုပ်တယ်ဝိညာဉ်နဲ့ပတ်သက်ပြီးတောင်းတကြောင်းကြမနေဘူးသူ့ကိုပဲ use လုပ်သွားတယ်ဘဝထဲမှာဒါကလက်တွေ့ကြတဲ့အမြင်နေကျွန်တော်တို့ကဘာတစ်ခုပြောပြလဲဆိုတော့ကျွန်တော်မော်တော်ကားကိုပြောပြတယ်ကျွန်တော်ခက်တစ်ခုကမန္တလေးမြို့ကကျင်းကျင်းလေးရဲ့တထေးတွေကကားကောင်းကြီးတွေဝဲတယ်ဝဲပြီးတော့
ဒါပေမဲ့သုံးနာဆိုမသုံးဘာလုပ်လဲဆိုသွားတယ်ရှေ့စပိန်လေးနဲ့သွားတယ်မန္တလေးအဲ့မှာစပိန်ကတထေးပဲစပိန်နဲ့သွားတာ तू ကအိမ်မှာကားကို तू ကတေချာချင်းအောင်ချထားတယ်ဒါကမန္တလေးကိုသိရမှာမန္တလေးထုံးစံဒါကြောင့်မလို့ကားဝယ်ရင်ရန်ကုန်မွေနဲ့ရန်ကုန်လမ်းဘေးရက်ထတာနေပူတဲ့မိုးရွာကြီးလို့ထားရတာကားထားစရာမရှိဘူးမန္တလေးမှာကားကောင်းနေရှိတယ်ဒီလိုနားလဲအဲ့တော့ကျွန်တော်ကခန္ဓာ၅ပါးကိုလည်းကျွန်တော်ကကားလိုပဲမထိမကိုက်ကျွန်တော်ကတိမ့်ချခြင်းကားဆိုတာ use လုပ်ဖို့သွားတဲ့အခါမှာကားကိုစီးသွားရင်ကျွန်တော်က use လုပ်တော့ကျွန်တော်သက်တာခွင့်နေရတယ်ဝေဒနာကို use လုပ်ရတယ်ဝေဒနာကိုခေါင်းပေါ်တင်မထမ်းနဲ့တင်ညာကိုခေါင်းပေါ်တင်မထမ်းနဲ့တင်ညာကို use လုပ်ရတယ်ခန္ဓာ၅ပါးဘဝကျွန်တော်တို့အတွက် enjoy ဖြစ်ဖို့ use လုပ်ဖို့ခန္ဓာ၅ပါးကျွန်တော် enjoy ဖြစ်အောင် use လုပ်ဖို့ခုကခန္ဓာ၅ပါးကျွန်တော်ခေါင်းပေါ်တင်ထားတဲ့အတွက် burden ကြီးဖြစ်လာတယ်ဟုတ်လားကျွန်တော်တို့မှာဒါကရှူတောင်းတစ်ခုအနေနဲ့တင်ပြခြင်းဖြစ်ပါတယ်လက်တွေ့ဘဝထဲမှာကျွန်တော်တို့ကလက်တွေ့ဘဝကဒီလိုရှူတောင်းနဲ့ပြောရင်ပိုနားလေလေပဲယူရလွယ်တယ်မြင်လွယ်တယ်ဘဝထဲမှာဒီလိုလေးတွေနှလုံးသွင်းတာလဲလို့ရှင်ဝေဒနာနေတဏှာဖြတ်တာပါပဲစာဤပေဤလို့ဝေဒနာနေတဏှာဖြတ်ဆိုတာဝေဒနာကိုကျွန်တော်အလွှမ်းမို့အခြေလည်းမခံတော့ဘူးဝေဒနာကို use လုပ်တတ်သွားတယ်အသုံးချတတ်သွားတယ်အဲကြောင့်မလို့ဒီမြင်ကြိုက်ကြားကြိုက်နားကြိုက်စားကြိုက်ထိကြိုက်တွေးကြိုက်တင်ပါရှေ့စိတ်ပြီးနောက်စိတ်မှာတရားရှုတဲ့သူတွေမှာနိဗ္ဗာန်နဲ့နေတယ်ဆိုတာလောဘဒေါသမောဟတွေငြိမ့်ပြီးတော့ငြိမ့်ယုံနေမဟုတ်ဒီခန္ဓာ၅ပါးကိုတောင်မှကျွန်တော်တို့ကဝေဒနာတွေတင်ညာတွေကို use လုပ်တတ်သွားတယ်ပြန်ပြီးအသုံးချတတ်သွားတယ်ကျွန်တော်တို့ကိုဒုက္ခပေးမဲ့ခန္ဓာကိုကျွန်တော်ဘာလုပ်သွားတော့အသုံးပြန်ချသွားတယ်ဒါနည်းပညာတစ်ခုပဲမြတ်စွာဘုရားပေးတဲ့အဲကြောင့်မလို့မြတ်စွာဘုရားရဲ့တရားတွေကိုအဲ့ဒီပြောတဲ့မာလူကျဗုဒ္ဓတုတ်တရားတော်မာသီဆရာတော်ဘုရားကြီးဟောကြားတာတဲ့တရားတော်တွေကိုနားကြားတဲ့ကုသကံစေနာတို့ကြောင့်ဒီဘဝမှာပဲမဉ္ဇဉ်ဖုန်ဉ္ဇဉ်နိဗ္ဗာန်ကိုလင်မြန်စောစွာမျက်မှောက်ပြုနိုင်ပါသည်လို့ဆုတောင်းရင်းနဲ့ဤကုန်းချုပ်ပါတယ်။သာဓုသာဓုသာဓုဓမ္မမေဆွေများကျွန်တော်လည်းပြောစရာလေးရှိပါတယ်။ကျွန်တော်တို့ဒီဓမ္မလန်း DL လေးထည့်ပေးပါမိမိရဲ့နာမည်ရဲ့နောက်မှာDL လေးထည့်ပေးကြပါကျွန်တော်တို့နောက်နေ့ဒီမှာကျွန်တော်တို့ DL နော်အမှတ်သားလေးမပိုင်ကျွန်တော်တို့ဝင်ခွင့်ကိုကျွန်တော်တို့စီစဉ်မှာဖြစ်ပါတယ်မိမိရဲ့နာမည်ရဲ့နောက်မှာ DL နော်ဓမ္မလန်းပေါ့ DL လေးထည့်ပေးကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့တရားသင်တန်းကိုစုတောင်းအမျှဝေပြီးရနာကြပါသူဤသို့ပြုရညတ်ဘုံညကြောင့်ချမ်းမြအေးကြီးဘေးမဲ့မြည်သည်ချေပြီထောက်ချလမ်းမကောက်ပဲရောက်ရပါလို့ထိုးထိုးဘဝကျင်လည်ရလေဒုက္ခဘေးတံညံမှန်အပေါင်းမကောင်းဟုသမျှမတွေ့ရပဲသဗ္ဗဣစ္ဆာမင်္ဂလာကိုရွယ်ကားတာတိုင်းရစေတော်ယနေ့ယခုပြုပြုသမျှမြတ်ဘာဂကုမိဘဆရာမြို့တဟာနှင့်ကိုမာဆောင်ကြကိုဆောင်နတ်ကအရင်စ၍ရှိသမျှလုံးစုံဘုံ31ဖြစ်ဖြစ်သမျှဝေနေရသူရကြပါစေပေငှဝေသည်မြတ်ထွေတာဒုခေါ်စေတော်
Kudo Amya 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 Yuda Muja Bagola Dadu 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 Kudo Amya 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 Yuda Muja Bagola Dadu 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 Kudo Amya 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 Yuda Muja Bagola Dadu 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 Boda Dadana Siran Deitadu Boda Dadana Siran Deitadu Boda Dadana Siran Deitadu Boda Myaswa Dadana Yawani Delinsito Boda Myaswa Dadana Yawani Delinsito Boda Myaswa Dadana Yawani Delinsito Dadu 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 Dini Maluja Buddha Do Piyarogu Oja Bibado Seya Atu Jesu Timare